သတိပြသတိရလို့ကျွေးခြင်းအမိကမရှိတော့အဲ့တော့ဗတ်တင်ဗတ်ပြည့်အသေးစောလို့နှမျောတယ်တဲ့ဗတ်တင်ဟိုးပြီနော်အဲ့တော့ဆရာတော်ကပြောတယ်မင်းကငိုရမယ်ကောင်ငါကငိုရမယ်ကောင်မဟုတ်ဘူးတဲ့ဗတ်ဖြစ်လို့လေတာဝန်ကြီးလို့နော်အဲ့ဒါဆိုရင်ဒကာဒကမတွေမိဘတွေပေါ်ဘာလို့ရမလဲတာဝန်ကြီးရမယ်ဘဝပေးတာဝန်ကိုငယ်ငယ်တုန်းကပခုံးထန်လမ်းလျှောက်ခဲ့တာမိဘတွေဘုန်းကြီးငယ်ငယ်တုန်းကအတွေ့အကြုံတစ်ခါလုပ်ဘူးလေဘုန်းကြီးအသက်30ဝန်းကျင်မှာငယ်ငယ်ဆိုရင်30ဝန်းကျင်ဘုန်းကြီးတရားတော်ဟောတယ်မနေ့၄နိုင်ကားက၄နိုင်ခွဲမှာကားထွက်မှာဟုတ်၄နိုင်ကျော်ကျောင်းကနေဆင်ဖြီးလေးတစ်ချောင်းနဲ့ကပ်ပြက်ပြောင်းနဲ့ကားကိတ်ပြီးသွားအဲ့တော့ဘုန်းကြီးအဲ့ဒီချိန်ထားတော့အဲ့ရကမရနော်အဲ့ချိန်မှာရက်ထက်ပါအဲ့ဒီအိမ်မှာခလေးမိုးတို့မိဘနှစ်ပါးကလည်းအိုးအိုးအေးအေးဆိုပြီးတော့ထားပြီးတော့ပခုံးတန်းလမ်းလျှောက်ပြီးချော့နေတယ်မိဘနှစ်ပါးအဲ့ဒါကိုကြီးကြည့်ပြီးတော့စဉ်းစားနေတယ်အေးသူတို့လည်းမအေးရအောင်ငါလည်းမအေးရအောင်မအေးရတာချင်းသူငါကကုလို့ရတယ်လို့မရဘူးလည်းရပါဘူးဘုရားတရားဟောလို့ဆိုတာကုလို့ရနေတာတော့တရားလို့တို့ပဲဆိုတဲ့စိတ်နဲ့ကုလို့ကရနေတာကဲသူတို့ကတော့ကိုသားသမီးတန်ရောစင်နဲ့လုပ်နေရတာနော်အဲ့တော့ငါပုံဝိတာမရှုံးဘူးခေလို့ကိုယ့်ကိုတွေ့တာနော်ရှုံးတာမရှုံးတာပုံဝိတာမရှုံးဘူးကုသိုလ်ကြီးလည်းရနေတာကိုနော်ပြောဆိုတာကတော့အဲ့ဒီချိန်မှာမိဘတွေအေးပြက်တယ်ဒါပေမဲ့လို့ဒီကနေ့ငိုလိုက်တာလို့ဗျံကနေမရိုက်ဘူးနော်တို့အေးပြက်တယ်ဗျံဗျံနဲ့မရိုက်ဘူးအဲ့ဒီကလေးကိုပကုတ်ကံတယောက်ကလည်းလမ်းလျှောက်ပြီးချော့နေတယ်အဲ့တော့အဲ့ဒီအချိန်မှာသားသမီးတွေကဘာတိဘာမှမသိဘူးနော်အဲ့ဒီဘာမှမသိတဲ့အရွယ်မှာဒီလောက်ပြူးပြူးခဲ့တဲ့မိဘတွေကိုဘဝပိတ်တံဝင်ရပြန်တွေ့ကြည်စမ်းတစ်ချိန်တည်းရင်ပြန်ပြီးတော့မလုတ်သွေးနေဘူးလားလုတ်သွေးနေလားလုတ်သွေးနေပါဘူးခင်ဗျာ။ကြစ်ထားရမှလားလုတ်သွေးရမှလားလုတ်သွေးရပါဘူးခင်ဗျာ။ဘာတောင်းလဲဘဝပိတ်တံဝင်မချေပြွင်ရင်ဘတ်တင်လို့ခုံယုံပေးရမယ်။ဘတ်တင်တယောက်ပဲတွေ့ပြီလေ။ဩအမေပြေးသွားပြီအမေမရှိတော့ဘူး။ခေါင်းကတော့အမေကတေးချလုတ်သွေးခဲ့တာကြည်စမ်းကြည်စမ်းဒီလိုလုပ်ကျွေးတဲ့အမေကိုနင်းဥပက္ခပြုထားတယ်သူသားဘုန်းကြီးရှိသားပဲဆိုပြီးတော့နင်းကဘာမှတောင်းမကြည့်ခဲ့ဘူးနင်းမကျွေးခဲ့ဘူးနင်းမမွေးခဲ့ဘူးကဲစွတ်စွဲတဲ့တေလိုကလည်းဘတ်တင်နေတော့ဟုတ်တယ်ငါမှားတာငါမှားတာအခုမရှိတော့ခုမှကျွေးချင်လို့ငါမကျွေးနိုင်တော့ငါစီးပွားရေးကြောပစောတိုက်ပြီးတော့အမေကိုပြစ်ထားမိတယ်ငါအမားပဲလို့ဝန်ခံရတဲ့တရားခဏနဲ့ဘတ်တင်နေအဲ့တော့เอ๊ะเน่กูตะเน่เน่ตาตะมี้ดิไอ้หลุบเน่คันดิดอกหลุอภิเปิ้ลเตียนหลุนี่ก็แหละไล่สู่เนาะหลุไดโกซีหลุไดโกซีตะเน่จารอตะเน่จารอบวะทงยงเตียะมีบวะทงยงเตียะมีตะเยหลุแลกูตะเยหลุแลกูตะเยคันแลกูตะเยคันแลกูตะยาตุจีแลกูကိုယ်တိုင်စင်မေကိုယ်တိုင်စင်မေကိုအပြစ်ပေကိုအပြစ်ပေပူဆွေးကိုပဲလေပူဆွေးကိုပဲလေဘုန်းကြီးတရားဟောတာအချိန်ဘယ်လောက်ရှိသွားတနားယူပါဘာတနားယူသေးချာရနော်သေချာကြည့်ထားလို့ညာကဲထုတ်တန်တော့တနားယူဆိုပြီးတယ်ဆက်ဟောရမလားတရားကတော့မဆုံးသေးဘူးနော်ဘုန်းကြီးမေးတယ်အဘကလေးနဲ့မေးတယ်ဘာဖြစ်လို့လဲဆိုတော့တက္ကမကြီးတယောက်ကဘုန်းကြီးကိုပြောထားတယ်အရှင်ဘုရားတရားတို့လို့ဟောပါဗျာတဲ့။ဘာဖြစ်လို့လဲတဲ့ဓမ္မကြီး။တရားဘောကျင့်ကြံရင်လူတွေကအဲ့ကိုကြီးတရားရှေ့လိုက်တို့လာအရင်မေးတာဗျာတဲ့။ရှေ့ရင်မနာဘူးတဲ့။အဲ့တော့တို့လို့ဟောပါတဲ့။အခုတဏှာကြီးကပြည့်သွားပြီ။ဆက်ရမလားမဆက်ရဘူး။ဆက်ပါဗျာ။နောက်တစ်ခုပြောမယ်ဗျာတဲ့။အရှင်ဘုရားတို့ကြုံလုံးအတိတရားတာတဲ့။အဲ့လူတွေကပြောနေတယ်တဲ့။အဲ့ဒီဘုန်းကြီးကိုရီးယားတပ်ပြီးမှဟောမှလားစောရီဟောမှလားဒါလည်းမေးသေးတယ်တဲ့။အဲ့တော့ကိုရီးယားတပ်ပြီးမှဟောပါဗျာတဲ့။အဲ့ဒါကမအိတ်ကတရားဟောဘုန်းကြီးကိုစီကထုတ်ပေးတာနဲ့ချက်နောက်တစ်ချက်ပါတယ်ဒီဘုန်းကြီးဟောရင်ဒီဆရာမောဆရာပါလာရှေ့တုန်းကတည်းပါဠိကရုပ်အနေနဲ့ပြန်ပြီးအဲ့ချင်းပြန်ပြီးကအဲ့လိုတည်းမေးပြီးတယ်ဓမ္မနဲ့တတ်တတ်လို့မပြင်းအောင်လည်းဟောပေးပါဗျာတဲ့ဓမ္မကတိကတော့စီကတတ်ပေးတယ်ကမအိတ်ကနော်ဘယ်တစ်ချက်လိုက်နာအဲ့ချင်းတရားကိုတို့တို့ဟောပါပြီးတော့ကိုရီးယားကပြီးမှဟောပါပြီးတော့အဲဓမ္မနဲ့တတ်တတ်ပြောပြောရှင်အောင်ဟုတ်ပါတယ်နော်တန်တိုင်းရေကြောဆရာလေးထက်ပြီးပေါ်အချင်းပြေအချင်းပြေလို့ရှိရင်လည်းခေါင်းနဲ့တရားကရောက်တာကို
အဲ့ချင်းမပြေလို့ရှိရင်လည်းကောင်းတဲ့တရားကတရားတူတူတန်းတန်းကြီးရထားတယ်လို့မဖြစ်ဘူး။ဘုန်းကြီးဆက်ဟောပါတော့။ပြီးချင်းတဲ့အချိန်ပြီးရလား။ရပါပြီခင်ဗျာ။ဒီနာပြိတ္တကတော့အနောက်ညိုင်းနေတာ။ဟိုးတောင်းတာကဘယ်လိုနေလဲမသိဘူး။ကိုယ်ပဲမကြားလို့လည်းမသိဘူးနော်။ကဲထားပါတော့တောင်းဝင်မကြည့်တာသုံးမှုပဲရှိသေးတယ်။နောက်ဆုံးကြံတယ်လေနော်။မှန်ပါပါခင်ဗျာ။နောက်တနာရီထက်မပူပါဘူးလို့နော်။မှန်ပါပါ။အတန်ကြားလိုက်တာကအမွန်လေးလို့ဖြစ်တော့ဘာဖြစ်လို့လဲဆိုတော့တရားပွဲပွဲဖြစ်မြောက်အောင်တရားဓမ္မတွေဆောင်ရွက်ရတာလွယ်သလား။မလွယ်ပါဘူးခင်ဗျာ။ဓမ္မဒါနအလူရှင်ရလဲစင်ကာပူကနေပြန်လာတာနော်မှန်ပါပါဘုရားမြို့လူမျိုးသားတွေကလည်းဒီပွဲပြင်းရအောင်ဆိုရေပေါင်းအစောကြီးတွေကဘုန်းကြီးတို့ရှင်ကြုံပြီးတော့ဘယ်လိုလုပ်ရမလဲဗာဒီလူအပ်တဲ့စသဖြင့်ကျန်းတာပြည်သက်ကဒီနေ့မှတရားထွက်လာခဲ့တာနော်မှန်ပါပါသူတို့အစောကြီးတွေကစီစဉ်ရတာဒီတရားတွေပွဲဖြစ်အောင်တာမနဲ့လုပ်ကြတာနော်မှန်ပါပါဘုရားဒီကြတဲ့မှာကျူဝါပူဝါအဲလောကချက်တွေရှိမှဆိုးရင်ရအမျိုးမျိုးလုပ်ရတာဆိုတော့ခဏလေးနဲ့ဆိုရှင်နေအဲ့တော့ကြည့်လို့ဟောမယ်နော်မှန်ပါပါဘုရားကဲနောက်နှစ်ယောက်တာဝန်မကြီးတဲ့နေလေးဆက်ပြီးတော့ဆိုကြရအောင်နော်မှန်ပါပါဆိုလိုက်သုံးမဩဝါသုံးမဩဝါလိုက်နာပြက်ကလိုက်နာပြက်ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်သုံးမဩဝါသုံးမဩဝါလိုက်နာပြက်ကလိုက်နာပြက်ကဘဝคงยงเตยามิบาคงยงเตยามิมินิเถอติปัญญาอตุอจงบหุตุตะจွယ်วะเดลูจีตุมะเดกะซ้อมมาโอวาละเปยญินสั่นจินยามาละไตนาบาละไตนาบาเปยแยกแขกเคยตะนี้นี่มาคงยงเตยามิเด้เนาะနောက်တစ်ခုဆိုကြမယ်အဲ့ဒါလေးကိုပြီးတော့မှဇာတ်ကြောင်းလေးပေါင်းပြီးတော့ပြောမယ်နော်မှန်ပါပါဆိုလိုက်ပညာရှိခြင်းပညာရှိခြင်းနိခံပြက်ကနိခံပြက်ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်ပညာရှိခြင်းပညာရှိခြင်းနိခံပြက်ကနိခံပြက်ကဘဝခုံယုံတရားမြည်ဘဝခုံယုံတရားကိုယ်ကမတတ်ရင်တတ်ပြီးနားလည်တဲ့ပညာရှိတွေကမှနီးခတ်ပြီးတော့သင်ယူဖို့ရာမတတ်သူတိုင်းရဲ့တာဝန်เนาะမှန်ပါဗျာအဲ့ဒါပြက်ကွက်ခန့်ရင်လည်းဒီနေ့ဒီမှာခုံယုံတရားပဲတဲ့အဲ့ဒီအကြောင်းလေးပြောပြမယ်ဟိုးတို့ကတို့ဖရာအလောင်းတော်တမင်မင်းဖြစ်တော့ကတမင်မလေးတစ်ကောင်ကတမင်သားလေးတစ်ကောင်မွေးတယ်မွေးလာတဲ့တမင်သားလေးကိုမိခင်တမင်မကြီးကချစ်တာပေါ့ချစ်တော့တားကိုပြောတဲ့ချစ်တာတမင်မင်းစီမှာမိကမာယာသင်ပါတဲ့ဗာသင်ခိုင်းတာမိကမာယာမာယာဆိုတာတက်ပတ်ကနော်မှန်ပါဗျာတားတမင်လေးကမုတ်ဖိုးတွေကိုသင်စားတဲ့တတ်ပညာသင်အဲ့တော့တမင်လေးကလည်းလူလိုပြောရင်တော့ဟုတ်ခဲ့အမေပေါ့သင်ပါမယ်လို့အမေစကားနားထောင်တယ်ပညာရှိချမ်းတဲ့မိခံသင်တယ်ဒီနှစ်ချက်လုံးကိုကဲအောင်နေမယ်လို့အမေရှိမှဟုတ်ကဲ့နေဆိုပြီးတော့တရက်နှစ်ရက်အကြောင်းကြတယ်ပြီးနောက်ရက်ကျတော့အရွယ်တို့တမင်လေးတွေလည်းဆော့ကစားနေမတင်တော့အမေစကားနားထောင်ပြီလားဆုံးမဟောရတဲ့နားမထောင်ဘူးပညာရှိတယ်လေမိမခံနော်ညီခံပြီးတော့မတင်ဘူးကသင်ပေးမယ်တမင်မင်းက तू ကမတင်တာမစိကဘူးညီခံပြီးတော့မတင်ဘူးအဲ့လိုမတင်မဲနဲ့နေလာတာတနေ့အစာချာသွားရင်လည်းမုတ်ဆိုးကြော်ခွင်းနင်းပြီခဲ့ကျောင်းဝင်းနဲ့နင်းလိုက်ရောခြေထောက်ဆွဲယုံကြည့်လိုက်တယ်အရေးကိုနေပြတ်ထွက်မတတ်ကျောင်းဝင်းကတင့်ကျပ်သွားတယ်ငါတော့သွားပြီကျောင်းဝင်းမိပြီမလန့်ငါလန့်လားမှန်ပါဗျာအတင်းအကြောက်ကတစ်ချက်ယုံကြည့်တယ်အရေးကိုနေပြတ်ထွက်ပြီးတော့တွေးနေပါကြားလိုက်ကျောင်းဝင်းကခိုင်လိုက်တာမပြတ်ဘူးမှန်ပါဗျာအဲ့တော့ယုံရင်ယုံရင်နဲ့တည်းအဲ့ဒါမယုံနိုင်တော့ဘူးနာလုံးလို့တဲ့ဘသူ့သွားတတိယလဲဆိုတော့အမေနဲ့တမင်မင်းသွားတည်းရတယ်။ဩ။ဟိုတုန်းကအမေကပြောတယ်တမင်မင်းကမှမိကမာယာသင်ပါတဲ့အမေဆုံးပါတဲ့စကားငါနားမထောင်ခဲ့ဘူး။အခုချိန်ကမုတ်ဆိုးလိုက်ရင်ငါတော့ပေးပြီ။မုတ်ဆိုးကိုလက်စားနဲ့တက်ပြန်တူတက်ကလား။မတက်ပါဘူးဗျာ။မတင်တော့မတက်ဘူးနော်။မတက်ပါဘူး။မတက်ဘူးဒီချိန်မုတ်ဆိုးလိုက်ရင်ငါတော့ပေးပြီ။အဲ့တမင်မင်းကလည်းသင်ပေးရတာနဲ့ငါလို့ကမတင်တာ။ကဲကိုကကိုစစ်စစ်ကိုကကိုအပြေးပေးမလုပ်ဘူးလားလုပ်လို့လား။မိကမာယာဆိုတာကလေအဲ့ဒီလိုမိပြီဆိုလို့ရှိရင်ယုံကြည်တယ်မယားဘူးဆိုရင်ဆက်မယုံနဲ့အဲ့ဒီနောက်မှာလူထိတ်ပြလိုက်တယ်မျက်တိကျိုးကြည့်သွားအောင်လူထိတ်လိုက်
အဲ့တော့ပုံစိုးကခြင်းနဲ့တအားယုံထားတယ်ပြီးတော့အသက်ကိုဝါအောင်စုပြီးဗိုက်ကြီးကိုဖောင်းအသက်အောင်ထားတယ်အသက်အောင်တဲ့လက်ကျင်ကလည်းလုပ်ထားတယ်ဒါလက်ကျင်ကပုံစိုးမြင်လိုက်တိုင်းနဲ့ဖြတ်ခတဲ့ဆိုမျက်လုံးစုံနဲ့ပြူထားလိုက်တယ်မျက်တော့မခတ်အောင်လက်ကျင်ကမျက်လုံးကိုပြူထားပြီးတော့အသက်ကိုဝါအောင်စုဗိုက်ကြီးကိုဖောင်းတာပါးစပ်နဲ့နှာခေါင်းကလည်းအမြုပ်ကလေးတွေပုတ်ထုတ်ထားတယ်လက်နဲ့ချိန်ဖို့တန်းတန်းလေးတောက်ထားတယ်ပုံစိုးကမြင်လိုက်ရင်ဒီသမင်သေးတာရုံရင်ကင်ရင်နဲ့ပြေးလိုက်ကြည့်စမ်းအမောဆိုးအညွတ်တွေထွက်ပြီးတော့ဗိုက်ကြီးကလည်းဖောင်းလို့ပြေးတာတော်တော်ကြပြီး بوا နေပြီထင်တယ်လက်တချင်းတွေတောက်နေပြီဆိုတော့အဲ့ဒီတမင်ကိုအလေးထားအောင်ပါအားပါဘုရားအဲပြေးနေပြီကြာနေပြီဆိုတော့လေပနာတော်ကိုခိုက်ပေါ့ပေါ့နဲ့ကြောက်ဝင်းကိုဖြုတ်ပြုတ်သွားရင်စိတ်ကနေထပြီးတော့တဲ့အဲ့ဒီလိုတည်စားတဲ့တပ်ပညာတွေပါပေါ့တဲ့မိသားပါရဲ့အခုသူလုတ်တက်တာမှန်ပါပါဘုရားဗိုက်လက်ဖောင်းပထတာပြီးအသက်လည်းမအောင်တတ်ဘူးမျက်လုံးလည်းမပြူတတ်ဘူးအမြုပ်လည်းမဟုတ်ဘူးလုတ်တက်ဘူးဆိုတော့တခါတည်းမုတ်ဆိုးလည်းလာရတဲ့ခါတည်းပြူးကြောက်ကြောက်ကြောက်တတ်တယ်အချင်းယုံတော့မုတ်ဆိုးကအကြိုက်ပေါ့ဒီလိုတမင်လုံငငယ်ပါကြိုက်တာဆိုပြီးတော့လယ်ဘင်းဆွဲပြီးပိုက်ချိုက်တာသေပါလိရောတဲ့နော်မှန်ပါပါကဲအဲ့ဒါတောင်းဝန်ကြည့်လို့လားမကြည့်လို့လားမကြည့်ပါဘူးဗျာအဲ့ဒါတောင်းဝန်မကြည့်ရင်ခုံယုံတဲ့ရတယ်တမင်လေးမုတ်ဆိုးမလာခင်ခေါင်းလက်ခုံယုံတက်တယ်နော်မှန်ပါပါအမေဆုံးမစကားနားမထောင်လို့တမင်မေတ္တာမိခံမသိလို့ငါဒုက္ခရောက်ရတော့မင်းငါပိုက်ပြင်းငါအမှားစကောင်းလဲဘာလို့လားခုံယုတ်ခဲ့တာကဲတောင်းမကြည့်တာ900เนาะစီကံမလိုက်နာတာ300စီကံမလိုက်နာတာ300ပါဗျာဒီမှာစီကံဆိုတာကိုပြောပြမယ်လောကစီကံဓမ္မစီကံနှစ်မျိုးရှိတယ်မှန်ပါဗျာဒါစီကံတွေလောကစီကံဓမ္မစီကံပါဗျာလူလောကမှာလည်းစီကံတွေရှိတယ်เนาะမှန်ပါဗျာဘလူစီလူစီဆိုပြီးတော့ပြောထားတာရှိတယ်เนาะအဲ့ဒါလူမှလည်းလူစည်းကမ်းရှိတယ်။အဲ့ဒီလိုပဲတရားဓမ္မနယ်ပါလဲဓမ္မစည်းကမ်းဆိုတာမရှိလက်ရှိလား။ရှိပါပါဘုရား။အဲ့ဒီစည်းကမ်းကိုဘာလို့ရမလဲ။လိုက်နာရပါ။မလိုက်နာရင်ဒီနေ့ဒီမှာခုံလုံးတရမယ်။အဲ့ဒါနဲ့ပတ်သက်လို့ပြောပြမယ်။မုံရပြုတ်မှာမိုးညင်တန်ဘုတ်တိဇီရီဆိုဇီရီတစ်စီရှိတယ်နော်။ရှိပါပါဘုရား။တန်ဘုတ်တိအတဝိတင်းဇာဒွါဒတင်းဇာသဟတကေလိုက်ရဆိုလာလို့တရားမဆိုပြီးတော့ရလားရပါပါဘုရားပိစသတ္တသဟာတာနိနမတိပိယတာမဟံတော်ပြီအဲ့မဆုံးပြီလေအပကဝါဟုကဂေကနန္တမေကုဒဇိနာဆိုတာကဂင်းကမြေတဲကသဲပွင့်မကလို့ပြောတာနော်အခုရှိကဂဏန်းနဲ့ဆိုရင်အဲ့တန်ဘုတ်ဒီကာလမှာဖျားပွင့်စုပါလားမသိကတာနှထားတစ်ချဲရှစ်စုတဲ့အဲ့ဒီစေရုပ်ွားဆင်းပြီးတော့တေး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 မြန်မာလေးတွေနဲ့တည်ထားတဲ့တန်ဖို့တွေစေတွေเนาะကဲအဲ့ဒီတန်ဖို့တွေစေတီတော်မှာစေတီတော်တည်တဲ့ဆရာတော်ကြီးကငငယ်တုန်းကရွာကျောင်းနဲ့ဖျားနဲ့ကိုးတဲ့လမ်းရှိတယ်တဲ့လူတွေကအုတ်ခဲတွေခင်းပြီးလူထတာအဲ့ဒီဖျားကနေကျောင်းလိုအပြန်ပါကိုရင်တပါးနဲ့ပြန်သွားတာဒီဆရာတော်တောင်းတရားကိုရင်ခွေးတော့အတင်းလိုက်ဆိုတော့ကြောက်ကြောက်လန်းလန်းနဲ့ပုတ်ခဲတကယ်ကောက်ပြီးတော့တခါတည်းထုထဲလိုက်ခွေးနဲ့ပြေးကိုရင်နဲ့ပြေးခွေးပြေးတာကဂဲမှန်လို့ကိုရင်ပြေးတာကထပ်လိုက်ပါဆိုလို့အဲ့ဒီမှာလောကစည်းကမ်းကြည့်ပစ္စည်းတစ်ခုဒီနေရာယူရင်ဒီနေရာပြန်ထားလောကစည်းကမ်းနော်မှန်ပါပါဘုရားအဲ့ဒီကိုရင်ထားခဲ့တယ်မှန်ပါပါဘုရားလောကစည်းကမ်းမပြည့်ပြည့်လားပြည့်လားပြည့်ပါပါဘုရားပြည့်တယ်ဓမ္မစည်းကမ်းအရာသူများလုံတန်းထားတဲ့ပစ္စည်းကိုရဲ့ကပြက်ကချော်လုံးမှုမဟုတ်ပြုတ်သုံးမှုကြောင့်ပြည့်စည်သွားရင်ပြန်အစားချဲ့ပါတဲ့ဗန္တာစားလို့ခေါ်တယ်နော်အဲ့ဒါဓမ္မစည်းကမ်းเนาะအဲ့တော့အဲ့ဒီဓမ္မစည်းကမ်းကိုသူလိုက်နာခဲ့တယ်မလိုက်နာဘူးကြောက်ကြောက်လန့်လန့်နဲ့သူပြန်ပြေးတာတန်ဖို့တည်းဇေဒီတော့တည်နေတော့မှဆရာတော်ဖြစ်နေပြီလေအဲ့ဒီချိန်မှာဘုံတခုတော်တော်ကြီးနေပြီအဲ့ချိန်ကျမှငဲကကြောင်းလေးပြန်တွင်းနေအဲ့ဒီအကြောင်းတော်တည်းရတော့တော်သေးတယ်မသေးခင်တည်းရလို့တဲ့ဘာဖြစ်လို့လဲဖျားပစ္စည်းပါလဲမစိတ်ပြီเนาะတုံးပြီးအလွန်ခက်တန်ခါပစ္စည်းငရဲပြီးမရှိလက်ရှိလားရှိပါရဲ့ဗျာအဲ့တော့ဖျားပစ္စည်းသူဖြည့်စည်းတယ်လို့ဖြစ်နေပြီเนาะသူစည်းကမ်းမရှိတော့ခက်တာကောက်ပေါက်ပြီလေဆိုလို့ရှိရင်ပြန်ထားပေါ့เนาะမှန်ပါဗျာကိုကြောင့်ကျိုးသွားလို့ရှိရင်အကောင့်တကယ်နဲ့ပြန်အစားထိုးဘန္တာစားရောရတယ်เนาะမှန်ပါဗျာအဲ့ဒါသူမလုပ်တယ်ဘူးအခုစေတီတော်တည်ရင်နဲ့သွားတယ်ကတော့တော်သေးရင်မသိရင်တရိယာလို့ဆိုပြီးတော့ဖယားပြီးတယ်နဲ့ချက်ချင်းအဲ့ဒီလမ်းကိုကတ်ပြန်နေခင်းပြလိုက်တယ်။အုတ်ခဲတလုံးအစားပြန်ညော်ပြလိုက်တာနော်။မှန်ပါပါဘုရား။အဲ့ဒါပါလေလောကစည်းကမ်း
ဓမ္မစီတာနော်တူတဲ့နေရာရှိတယ်မတူတဲ့နေရာရှိတယ်ဘုန်းကြီးတို့ငယ်ငယ်တုန်းကစာသင်တုန်းကမန္တလေးမြို့မှာစာသင်နေတယ်ဘုန်းကြီးတို့နေတဲ့ကျောင်းဆောင်ကိုဆောက်ယူတဲ့ဓမ္မကြီးကျောင်းကြီးကတော့ရှိတဲ့တန်ရာကျောင်းအရှိကြီးဆောက်တာကျောင်းကြီးနဲ့ပြီးရောကျောင်းရည်စက်ချမယ်ကျောင်းရည်စက်ချမယ်ဆိုမြို့ပေါ်ရှိတဲ့ဆရာတော်ကြီးတွေပင်းကျောင်းတန်ခါတွေလည်းဆုံးကပ်ပေါ့ကျောင်းမကြီးကသရတရားကောင်းတယ်သရတရားကောင်းတော့သူ့ကိုယ်တိုင်ဒီကိုကြောင့်တော့ဝင်တယ်ဆရာတော်ကြီးကသူ့ကိုယ်တိုင်ပြင်မယ်ပေါ့အဲဒီနဲ့သူ့ကိုယ်တိုင်ပြင်မယ်ဆိုတော့ဗကံဖွဲ့ရောက်ပြီးဆေးကြောနေတာကျောင်းနိုင်ဆရာတော်ကလည်းသူ့နေရာကြီးကသူကြည့်နေတာတက္ကမကြီးဗကံဆေးကြီးနဲ့ဗကံတစ်ချက်လွတ်ကြပွဲသွားလွတ်ကြပွဲတော့ဆရာတော်ကတက္ကမကြီးဖွက်တယ်တက္ကမကြီးလာအောင်တက္ကမကြီးလာခုနတက္ကမကြီးကဗကံတစ်ချက်ပွဲသွားတာတွေ့တယ်ဟုတ်တယ်လားဆိုတော့ဟုတ်တယ်တရားတဲ့အဲ့ဒါဒီအလို့ပြီးရင်တက္ကမကြီးပြန်ပြီးရောခဲ့တော့တဲ့ရောက်ခဲ့တယ်ဆိုတော့ဒီမှာမျက်နှာကိုပြက်သွားတာပဲလူလိုဆိုရင်အယောတောင်းရင်မရိုင်းဘူးလားရိုင်းတယ်မှန်ပါဗျာရိုင်းတယ်တော့အယောတောင်းရင်လည်းအကြည့်စားပါအောင်ငါကဒီလောက်ကြောင်းရင်းလူထတာသူ့ပကံတစ်ချက်ပွဲတာပြန်တောင်းတယ်ကိုတော့တွေ့မှာပေါ့ဒီကိုတော့ရှင်ကဘရမမနာတော့ဘူးစိတ်တွေစိတ်တွေဆိုးလိုက်တာတဲ့ဒါကလည်းဆရာတော်မှန်လားဒီမှာမှန်လားမှန်ပါဗျာဘုန်းကြီးရှင်ကတော့ဆရာတော်ရဲ့ကြီးတိတ်မှန်နေတာပါဘုရားဟုတ်ပါလားဒီမှာမှန်လားမှန်လားမှန်လားဘုသူမှန်တယ်ဆရာတော်မှန်တယ်ဒီနေ့ကတော့ဓမ္မကြီးမတက်တာဘူးခင်ဗျာနော်အဲ့တော့ဆရာတော်ကအဲ့လိုပြောတာကိုဓမ္မကြီးကမကျင်တတ်လို့တဲ့အဲ့ဒီအယူပေါ်တဲ့စီရောကြောက်လို့မလာတော့ဘူးတဲ့တကယ်သူပြောတာနဲ့တည်းတော်ပြီဒီဘုန်းကြီးရှိမလာတော့ဘူးဆိုတာအဟုတ်ကိုမလာတော့တာပဲနေ့တည်းတော်ချမ်းမှတဏ္ဍပစ္စည်းကဒီလိုဖြစ်ရင်ဒီလိုတော့ပါပဲဆိုတော့ဓမ္မစီရင်ကိုတွားပြတော့မှဘုန်းကြီးဓမ္မဟောတဲ့တရားကိုနားတော့မှโอ้แต่เจ้าเสียรองก็ပြောได้เลยมาดูတော့ไอ้เสียรองสิเปลี่ยนว่ะเด้เนาะครับครับแกไอ้นี่เนี่ยมาจิโลกสีกันพูดอยู่เปล่าไอ้เนี่ยไอ้มาเอ๊ะเนี่ยยောက်တော့ทําไมไม่ช่วยไม่ได้ช่วยล่ะครับเอ๊ะเนี่ยก็เฮ้ยดีประกันมาซื้อมาซื้อไอ้เจ๊เสียดไอ้จริงๆก็ไม่ซื้อมาเนี่ยทําไงบ่าจม้าก็ซื้อมามั้ยบลูก็ပြောแก่เตียนเนี่ยเอาไอ้เจ๊ซื้อเนี่ยประกันลุจาแล้วป่วยกว่าเนาะเฮ้ๆนี่เจ้าประกันป่วยต่ออยู่เปลี่ยนยอส่วนเนี่ยไอ้ไอ้ชินยินเจ๊ตะล่ะย้ายมั้ยล่ะครับครับย้ายเลยโลกสีกันอย่าย้ายเนี่ยเนาะအခုကျောင်းမှာလာပြီးတော့လောက်ကရင်နဲ့ပကံပွဲသွားတယ်ဘုန်းကြီးကပြန်ရောတောင်းတယ်ရင်ကျေးသလားရိုင်းသလားဆင်းဆင်းစားစားဖြေနော်ရင်ကျေးသလားရိုင်းသလားရင်ကျေးတယ်နော်ဓမ္မစည်းကမ်းရဆိုရင်ရင်ကျေးတယ်ဘာဖြစ်လို့လဲအဲ့ဒီဓမ္မကြီးအနေနဲ့ပကံတစ်ချက်ပြန်မရောနိုင်စရာကြောင့်သူဒီတော့ကြီးကြီးလူနားနိုင်တယ်ဒီကပကံတစ်ချက်တော့တော့မလူနိုင်စရာကြောင့်ရှိနော်တကွကြည့်တယ်ကျောင်းတိုင်ဆရာတော်ကငါကဒီလိုပြောရင်ဒီတက္ကမကြီးကစိတ်ထက်ခုသွားလိမ့်မယ်ခုပြီးရင်တော့မရှိတော့လာတော့မှာမဟုတ်မလာရင်သူ့မတို့ရင်ငါငါပောက်လို့မယ်အဲ့တော့သူ့ဟာသူတန်ခတ်ပစ္စည်းပြည့်စည်သွားလို့သိတဲ့ကမရဲကြအောင်မကလို့ဘာဖြစ်နေလဲငါတော့အမုန်းမခံဘူးလို့မပြောမနေမရောက်လိုက်ရတာမှန်ပါဗျာဒါပေမဲ့ဆရာတော်ကမပြောဘူးလားပြောတာပြောပါဗျာပြောတယ်ဟဲ့ဆိုတော့နာနာချင်းချင်းနာနာချင်းချင်းအပြင်းမြင်ကအပြင်းမြင်ကနာနာချင်းချင်းနာနာချင်းချင်းအပြင်းမြင်ကအပြင်းမြင်ကဝမ်းတွင်မတူဝမ်းတွင်မတူဟုတ်တိုင်းဆိုလျက်ဟုတ်တိုင်းဆိုလျက်ဝမ်းတွင်မတူဝမ်းတွင်မတူဟုတ်တိုင်းဆိုလျက်ဟုတ်တိုင်းဆိုလျက်ကျိုးလူစိတ်ကကျိုးလူစိတ်ကဆုံးမတတ်သူဆုံးမတတ်သူဆရာဟူလောဆရာဟူလောကျိုးလူစိတ်ကကျိုးလူစိတ်ကဆုံးမတတ်သူဆုံးမတတ်သူဆရာဟူလောဆရာဟူလောဆရာဆိုတဲ့ဂုဏ်တရကအပြစ်မြင်လို့ရှိရင်စိတ်ထဲမှာမှတ်သားသွားတော့အောင်နာနာချင်းချင်းအပြစ်မြင်ကဝမ်းတွင်မတော့ဟုတ်တိုင်းဆိုလျက်စိတ်ထဲမှာသိမ့်မထားနဲ့အပြစ်ရှိရင်ဟုတ်တိုင်းမှန်စွာဆုံးမနော်အခုတော့ရှိတယ်ကျိုးလို့စိတ်ကဆုံးမတတ်သူဆရာဘုရောလူကြားထဲမှာအချက်ခွဲမယ်ဆိုတဲ့စိတ်နဲ့တော့မပြောရဘူးเนาะမှန်ပါဗျာဒါဘုန်းကြီးဘက်ကလည်းနားလည်းမရှိရတယ်တော့မှန်ပါဗျာလူတယောက်ချင်းချင်းချက်ဖြစ်သွားတယ်တရားဟောကြတာထည့်ပြီးတော့အဲ့ဒါကဘယ်လိုလုပ်ပြောရင်အဲ့ဒီအချက်ခွဲတာလည်းတူတူပဲတော့မှန်ပါဗျာအဲ့ဒါမပြောရဘူးเนาะအဲ့ဒီလိုပုံပုံမျိုးဒီလိုချင်းချင်းချက်ဖြစ်လို့ရှိရင်ကွဲရမှာခေါ်ပြီးတရားဤဓမ္မတယ်ဓမ္မဤဓမ္မတယ်ဒီလိုမလုပ်နဲ့ပြင်လိုက်အဲ့ဒါဆိုတကယ်ဒုက္ခရောက်မယ်တကယ်ဒီဒုက္ခရောက်မယ်ဒီလိုမဆုံးမတင်နဲ့ဆုံးမတယ်မှန်ပါပါဘုရားအဲ့ဒါအကျိုးလိုလိုဆုံးမတာနော်မှန်ပါပါလူဘုံလည်းမပြောတာကအချက်ကွဲတာလို့ဒါတော့ဘုန်းကြီးဘက်ကနားလည်ရမယ်နော်မှန်ပါပါငါဘုန်းကြီးနဲ့ဆိုတော့ပရိပေါ်နေနင်းကံပြောလို့မရပါဘူးအရာဘုန်းကြီး
ဘုန်းကြီးစကားလေးရက်လိုက်တယ်ကတော့နောက်ပါလိုက်တယ်ဘုန်းကြီးမရပါဘူးလေမှန်ပါတယ်ငါဘုန်းကြီးပဲဆိုသမီးမောကဒီလိုပြောလို့လည်းမရဘူးကိုယ်တဏ္ဍာရမကိုစေတနာရှိတဲ့ဆိုရင်ဒီလိုသေပြီးငရဲကြနိုင်တဲ့အကျိုးရှိတယ်ဆိုရင်ငါငုံမှာပဲဆိုပြီးမပြောပဲနေရမလားခေါ်ပြောရမလားခေါ်ပြောရပါဘူးဟုတ်ကဲ့အဲ့ဒါမှာစေတနာရှိရကြောက်တာနော်နာနာချင်းချင်းအပြစ်မြင်ကဝမ်းကျွမ်းမတိုးဟုတ်တိုင်းဆိုလျက်ကျိုးလိုစိတ်ကဆုံးမတတ်သူဇရာဟုတော်တဲ့တချို့ကလူတွေကပြောတယ်အမလေးဘုန်းကြီးကအေးလိုက်တာရေခဲတော့ဘာပေါ်ရတယ်ဘာမှမပြောဘူးတဲချင်ညူတာကိုဘာမှမပြောတာချင်ညူရမှာလားပြောသိပြောလိုက်တာပြောမှချင်ညူရမှာလားကိုတကကမမှာချုပ်နေတာရှင်ပြောရမှာပေါ့နော်ဘာမှမပြောဘူးရေခဲတော့ဆိုလို့ရှိရင်ဒီကံမှတ်တယ်ဘာပြောမှာဘာမှမပြောတော့ပြောတယ်ပြောလိုက်တာပြောရမယ်တဲ့အဲ့တော့မိမိတို့တတန်တရာလုံးအတွက်ကိုယ်ပွေလိုက်တဲ့ဆရာရှာပြီဆိုရင်အဲ့ဒီဆရာမျိုးရှာတော့ကိုမှပြည့်ရှိရင်ချက်ချင်းခေါ်ပြီးတော့ဒါမှလည်းဒီလိုမလုပ်လို့ဒါပြည့်ရှိတဲ့ခါတောင်းပန်လိုက်စသည်ဖြင့်ဆုံးမပေးရင်အဲ့ဒါပါလေဆရာအပြည့်ရှိရှိမရှိရှိမသိကြအောင်ဆောင်နေတဲ့ပြောရင်မဟုတ်ဘူးကငါတော့အမိုးမခံနိုင်ဘူးဆိုပြီးတော့ပေဆောင်ဆောင်လုပ်နေတဲ့ဘုန်းကြီးကတတလည်းကိုယ်ပွေလိုက်တဲ့ဆရာမဟုတ်ဘူးတော့ဘာဖြစ်လို့လဲသူအမုန်းမခံရဖို့ပဲအရေးကြီးတယ်ဒါကဓမ္မအပြစ်မဖြစ်ဖို့အရေးမကြီးဘူးဒီပုံနဲ့ပေါက်နေတာနော်မှန်ပါဗျာကဲအဲ့ဒီလိုဆုံးမတဲ့ဆရာဆိုရင်လည်းနင်တို့မလာနဲ့ထွက်သွားဆိုပြီးတော့ကန်ထုတ်ရင်ထွက်သွားရမှာလားခြေောက်ကိုဖက်ထားရမှာလားမှန်ပါဗျာဒီလိုဟာမျိုးပါကိုယ်ပွေရမယ်ဆရာလို့နော်တက်တက်လုံးအတွက်ဒီလိုဆုံးဖြတ်ချက်ချရတယ်နော်မှန်ပါဗျာဆရာရွေးတတ်ဖို့ပြောပြတာနော်မှန်ပါဗျာအခုဆရာတော်ကပြောပြတယ်ဓမ္မကြီးကမကျေနပ်လို့မလာဘူးနော်မအဲ့ဒီလေတရားတွေနားပြီးတော့မှဩဒါကြောင့်ဆရာတော်ငါ့ကိုပြောတာကိုဒီဆရာတော်တို့ကကိုယ်ကိုယ်တိုက်တဲ့ဆရာဟဲ့ဆိုတော့ပေတဲ့ဒီပြန်ပြီးကိုယ်ဝယ်သွားတယ်တဲ့နော်မှန်ပါဗျာဒါလောကစည်းကမ်းဓမ္မစည်းကမ်းနေရာကမတူဘူးလို့ခေါ်တာနော်လောကစည်းကမ်းအရာပကံကွဲလို့အယောတောင်းရင်ရိုင်းတယ်ဓမ္မစည်းကမ်းအရာပကံကွဲလို့အယောတောင်းတာစေတနာနဲ့နော်မှန်ပါဗျာဒါကိုရှိတာတော့လူကြားထဲမှာသွားပြီးတော့အဲ့ဒီဓမ္မကြီးသူ့ကြောင့်ပကံကွဲတာမယောဘူးပြလို့သွားပြောရင်တော့ဒါအချက်ကွဲတာပေါ့နော်ကိုယ်ရမှာခေါ်ပြီးတော့ဓမ္မကြီးဒီလိုလုပ်တာဒီလိုတဒါမရောပဲထားလို့ရှိရင်တန္တရာကျန်ရင်ဘလို့ပြည့်ရှိတယ်အဲ့တော့ဓမ္မကြီးပြန်ထည့်လိုက်ပါဒီလိုလို့ပြောရင်ဆရာနော်မှန်ပါပါဘုရားအဲ့တော့ဆရာလို့ယူရမှာနော်မှန်ပါပါဘုရားလောကစည်းကံဓမ္မစည်းကံကျုံလုံးပြောလိုက်အောင်လို့ဘုန်းကြီးပြင်မောအသိအကြီးပြောတယ်မထင်နဲ့နည်းနည်းလေးတော့ပြောအောင်ပဲပြင်မောရောက်ရင်ဘလို့ပိုင်းလိုက်ဆရာပိုင်းလိုက်တော့ဘုန်းကြီးမတော့မချင်းမပြအောင်နော်မှန်ပါပါအဲ့တော့ဘုန်းကြီးပြောအောင်မယ်โอ้บ่อยนึกในตรงอ่ะดาเนี่ยตังค์ปิสีเนี่ยปัดเลยงานเนี่ยเอาเยอะแยะมาเนาะครับๆบ่อยโดสะตินจ้ะတော့ท้องสะตินกูอ่ะบาผิดไปเลยဆိုတော့ไอ้นี่กูจั่วตัวเนี่ยดกาธรรมะนี่แหละตาวนน่ะเจ้าโกหลายเนี่ยพ่อยี้ตาวนน่ะเนาะไอ้กูจั่วตัวเนี่ยดกาธรรมะนี่แหละตาวนพ่อยี้โดสะตินได้ไอ้ตัวเนี่ยเลยชื่อยินซะเสร็จตอกเสร็จเนี่ยกัดไล่เลยพ่อยี้โดอ่ะซ้ําไปเปลี่ยนละเลยดกาธรรมะนี่เจ้าเว้ยอเลยตายอเจ้าอเลยยောက်တော့ปรุฑาဘုန်းကြီးတော်စာတန်သားဆိုတော့ပတ်ဆံနဲ့သိရှိတာမဟုတ်ဘူးเนาะမရှိတော့လည်းပဲရောက်ပိုင်ရင်မကျိုးပဲနေလို့ဖြစ်မှာဖြစ်ပါဗျာမဖြစ်ဘူးလားလက်ပါဟုတ်ရှင်နောက်ကနေလို့ဘုန်းကြီးလေးကိုမှတ်ပြီးလိုက်တာအဲ့တော့အရှင်ဘုရားရှင်ဘုရားတော်လည်းကြောက်ရတော့ဘာမှလည်းမကျိုးဘူးမြေကမိုင်းကအဖြစ်တင်တာမြေကမိုင်းကဘာစားနေလဲကိုလိုဒီကမေးရတယ်မေးတော့တပိတ်ပိတ်လေးမုံလေးပေါ်ရှင်ဗျာကြောက်ရွံ့တဲ့ဒီတိုင်းနေလို့ပဲကောင်းမလဲအဲ့ဒါကိုတော့မနေနိုင်ဓာတ်ဘူးလေးကောက်ဆွဲပြီးတပည့်ဆိုင်သွားရံခလာနဲ့ရောက်မလောက်လဲရှင်ပြလက်ဘက်တော့လည်းမမင်းနဲ့နော်တဲ့ဆိုတော့အဲ့ဒါလက်ဘက်ပြင်းနဲ့မုံနဲ့လက်ဘက်တော့လည်းအထုပ်ကလေးတွေတိုးတိုးတောတောင်းနဲ့ကိုတော့ကမြန်လေးလေးတင်ဆိုင်ရနေပြန်လာတော့ပြန်လာတော့ဒီကြောက်တော့ပြင်းစင်ကျွေးပြင်းစင်ကျွေးတော့ဒီမိုက်တွေလည်းစားတာပေါ့စားလိုက်ပြီးတော့ဒီမိုက်တွေကနောက်ခနဲ့ဆိုထပြန်သွားတော့ကိုတော့ဒီကပကန်းဆေးကိုပဲကျန်တော့တယ်နော်ကဲအဲ့ဒါဖြစ်တဲ့လားမဖြစ်တဲ့လားပြောတာမပြေတမ်းလဲကျေတာတော့မဖြစ်တဲ့ဘူးเนาะမကျွေးခြင်းလို့ပြောတာမဟုတ်ဘူးเนาะသီလရှိတဲ့ပုဂ္ဂိုလ်ကလောက်ကင်ပြေးတာကိုသီလအားနေတဲ့လူကစားရတယ်ဆိုတာအပြစ်မရှိတဲ့ရှိတာเนาะခွန်ကြီးကြောင့်ရောက်လို့ညံခွန်ကြီးခင်းပေးတဲ့ဖြာမထိုင်နဲ့เนาะခွန်ကြီးဖြာခင်းတာစောင့်အောင်မလားကိုယ်ကယူခင်းရမှာလားဘုန်းကြီးကတင်းဆိုင်ရာအရှင်ပြမလုပ်ပါနဲ့ဒီလိုအပြစ်ကြီးကုန်မယ်ပြောနော်ဘုန်းကြီးကအဲ့ဒီအထိလောကဘုလိုက်လို့မကောင်းဘူးနော်အော်ဘုန်းကြီးအဲ့ဝစ်ချလိုက်တာလို့မဟုတ်တဲ့နေရာတော့မချစ်ကျူးနဲ့နော်အဲ့ဒါချစ်ကျူးတော့ဘုန်းကြီးကငါတို့ဖြားခင်းပေးတာလို့ဒီကနေ့ကသိကြတယ်ဆိုဖြားကြီးသိခင်းနေလောကရောက်တယ်
ชาที่เนี่ยคนเดียวกูเคยเรียนไปเนาะไอ้เนาะแต่ยาพี่เนี่ยเนี่ยคนกูเคยเรียนชาที่ใครหนามาก้องกูเดี๋ยวนั้นน่าจะเรียนจบกันแล้วเนาะไอ้เนาะคนอยากจบกันเลยไอ้เด็กมาอยู่หมดไหมเด็กคนที่มาปีก้องอยู่ในชีวิตมาปีก้องอยู่ในชีวิตคนที่มีเนาะมีบ้านแต่บ้านปีก้องเนี่ยก้องก้องมีบ้านเดียวมามีชีวิตคนที่มาไปเนี่ยเป็นงั้นเราไม่ปีหนึ่งปีหนึ่งเนาะကိုခံရတဲ့ဆုံးကိုတော့ဘာမှမစားတဲ့ကျွေးကောင်းမိဘအကဲ့ရဲ့မိဘပါပုံလိုချင်တာရှိနေတယ်ဒကမကြီးဒါလေးပြူပါဆိုပြီးတော့ဘောက်ကိုအလှူခံတာကရတယ်ပစ္စည်းလေးပါလိုအပ်ရင်လူကပါပြန်လို့ရှောက်ရှောက်မရှောက်ရှောက်လူခံကောင်းတယ်လို့ပြောတာနော်မှန်ပါဗျာပေးကောင်းတယ်တောင်းကောင်းတယ်ဆွေမျိုးညီကိုမောင်နှမကိုတောင်းတာတောင်းကောင်းတယ်မပေးကောင်းဘူးလေဆွေမျိုးညီကိုမောင်နှမစီကနေပြီးတော့လိုအပ်ရင်အလှူခံကောင်းတယ်ပြန်မပေးကောင်းဘူးလေနော်အဲ့ဒါဘုန်းကြီးစီကန်နော်ပစ္စည်းလေးပါလိုအပ်ရင်လူခံပါဗျာလို့ရှောက်ထားတဲ့တန်တာတို့တက္ကရကမတွေစီကနေလိုအပ်ရင်လူခံကောင်းတယ်မပေးကောင်းဘူးမှတ်ထားနော်မှန်ပါဗျာဘာမှရှောက်ထားတဲ့တက္ကရဆိုရင်အလှလည်းမခံကောင်းဘူးပေးတယ်မပေးကောင်းဘူးတခုရှိတဲ့တိတ်အားနဲ့လုံးနဲ့ဘုဒ္ဓရာဇကဒုက္ခိတတတ္တဝါတွေတွေ့ရင်ပေးကောင်းမှန်ပါဗျာနော်မှန်ပါဗျာအဲဟိုအာနာရှိတဲ့ပုဂ္ဂိုလ်တို့မိမိကိုအန္တရာယ်ပြုမဲ့ပုံကိုယ်တို့ကတဏှာနဲ့တစ်ချိန်တိတ်ပြီးတော့မင်းပေးမလားမပေးလားဆိုပေးလိုက်တော့အဲ့ဒါဆိုရင်ပေးချပေးနေနော်သူကကြွားသွားနေတာဟုတ်နော်အဲ့ဒါလည်းပေးကောင်းတယ်တဲ့ကဲပြောလိုတာကတော့ခေါင်းကြီးမှပေးကောင်းတာတောင်းကောင်းတာစီကန်းတွေမရှိလားရှိတာရှိပါဗျာစီကန်းတွေရှိတယ်ဒါဆိုရင်ကြောက်မှလာဆုံးချက်တယ်ဆုံးချက်တယ်ဆိုတော့ကဆုံးလူတာပေါ့နော်ဆုံးပါဗျာအဲဒါကောင်းတာလည်းဆုံးလာကတ်တယ်တဲ့မကြီးတွေတကကြီးတွေဆုံးလာကတ်တယ်ဆုံးလာကတ်တဲ့အခါကျတော့ကိုပစ္စည်းကကိုလာပြီးချက်ချက်ပြုတ်ကြတယ်ပေါ့มีแลเป็ดยอมองจักรอบนี้สรแล้วก็ขออิจิตัวเปี่ยวไหนดาอาชิเปี่ยวเปี่ยวไหนเลยสอบบ่เอยขออิไปกองมาแกขออิไปกองนะบ่ไปกองอลุชิงบ่ไปกองเนาะครับครับตันกะวิยาวุษะส่องเวตูกัปปิยะการกะสรเนาะไปกองอลุชิงบ่ไม่ไปกองอะตัวก็อลุชิงแม้สรเจ้าอ่ะจั่วก้อที่กูไปดาไม่ต้องเอามือพุ่งเนี่ยครับครับดาตริฐะเลยเนาะဝိယဝိသဆောင်ရွက်တူကပေးကောင်းတာ။ကျန်တဲ့လူကိုမပေးကောင်းဘူး။အဲ့တော့ဟိုကအလှူရှင်သူ့ပစ္စည်းနဲ့သူလားလူလားဆိုရင်ဘုန်းကြီးမပေးကောင်းဘူး။မပေးကောင်းတော့ပေးခြင်းရင်ဘာလို့လဲဘုန်းကြီးကတစ်ခုခုခိုင်းရတယ်။အဲ့တော့ဘုန်းကြီးကဘာခိုင်းရလဲဆိုတော့ဒကမကြီးဒီပစ္စည်းလဲလား။ဒကမကြီးကဘာပြောကြလဲတဲ့။အဲ့ဒါကဘုန်းကြီးဖြစ်နေတာလေပြီးရောအလိုက်ကိုမတည်ဘူးဗောသူပြောလို့လားကဒီပြေလို့ဘုရားတိုင်ကြောင်းတယ်အရေးတဲမှာဒီပြေစိတ်နဲ့ခိုင်းနေတယ်လေအဲ့တော့အလိုက်ပတိတို့ဘုန်းကြီးဖြစ်နေတာတဲ့။ကောင်းပြအလိုက်ပတိတဲ့ထဲမှာဘုန်းကြီးကထိတ်ဆုံးအပားနေတာ။ကဲ။ခလေးရဲ့ဘုန်းကြီးရဲ့မင်းရဲ့တုံးလို့အလိုက်မသိဘူးတဲ့နော်။ဘုန်းကြီးလည်းလက်ပတိဒကာဓမ္မတွေစိုးရိမ်ဖြစ်တာမဖြစ်တာကောင်းတာမကောင်းတာမသိဘူးလို့ရှင်တော့ဓမ္မကြီးဘာလုပ်မဲဆိုတောင်းထည့်တာပဲအလိုက်ပတိတဲ့ထဲမှာဘုန်းကြီးကပေါ့လည်းပါတာ။ပါတယ်နော်။ခလေးရောမပေါ့လား။ကလေးရတဲ့အတိုင်းပြည့်တဲ့နေရာမှာပါတယ်မိဘဓမင်းဟင်းချက်မချက်မဟုတ်ဘူးသေးစားဖို့ရှိမရှိမသိဘူးလူကြတဲ့နင်းကပြတော့မဟုတ်ဘူးပဲမဟုတ်ဘူးပဲဆိုရှက်ကိုကွဲရနော်အတိုင်းပြည့်တဲ့နေရာမှာခလေးလည်းပါတယ်မင်းလည်းပါတယ်မင်းကလည်းတိုင်းပြည့်ကစူပါရင်ဖြစ်တယ်မဖြစ်တာကသူကောင်းမှန်ခံစိုးကတော့ကောင်းနေတာပဲအတိုင်းပြည့်တဲ့နေရာသူလည်းပါတယ်တဲ့နော်ကဲအခုဘုန်းကြီးကသူတို့ပြောတဲ့အတိုင်းပဲအဲ့ကြောင့်ဘုန်းကြီးကတော့အတိုင်းပြည့်ပြီပေါ့အဲ့တော့ဘုန်းကြီးကဘာဖြစ်လို့ခိုင်းရလဲပေးခြင်းလို့ခိုင်းတယ်လူခိုင်းတဲ့ခါမှာဒါတော့မှဒါပေးမယ်လို့ပြောပြီးမခိုင်းကောင်းဘူးဘုန်းကြီးစစ်ဆောင်ရမှာနော်မှန်ပါဗျာဒါတော့မှဒါပေးမယ်လို့ပြောပြီးမခိုင်းကောင်းတဲ့အတွက်ခိုင်းပြီးဒီတိုင်းကခိုင်းလိုက်ဟိုကလှုပ်လှုပ်ချင်ရင်ဘုန်းကြီးခိုင်းတာလှုပ်တဲ့အတွက်ကပ္ပရကကဖြစ်သွားတယ်ဖြစ်သွားရင်မပေးကောင်းနဲ့ပေးကောင်းလားပေးကောင်းပါဗျာအဲ့ဒါဘုန်းကြီးဘက်ကအဲ့ဒါကိုကြည့်ပြီးတော့ခိုင်းတယ်ကိုဘက်ကအဲ့ဒီဓမ္မစည်းကမ်းကိုမသိတော့အဲ့ဒါကြောင့်ဘုန်းကြီးဖြစ်နေတာဆိုတော့ဒုက္ခကိုထောက်တော့ကဲဒီတော့လောကစည်းကမ်းနဲ့ဓမ္မစည်းကမ်းမတူတာတွေအများကြီးရှိတယ်လို့ပြောပြတယ်နော်မှန်ပါဗျာအဲ့ဘေးကောင်းတာတွေတောင်းကောင်းတာတွေအပြစ်ရှိမရှိတွေဘုန်းကြီးကရှင်းပြတယ်အဲ့ဓမ္မကြီးတွေကိုဘုန်းကြီးတို့ငယ်ငယ်တုန်းကဆောင်းရတဲ့ဓမ္မကြီးတွေရှင်းပြတယ်ရှင်းပြတော့ဓမ္မကြီးကဘုန်းကြီးကတရားဓမ္မတွေအပြစ်မဖြစ်အောင်လို့ဆိုပြီးတော့ရှင်းပြတယ်ဓမ္မကြီးကောက်ချက်ချတာဘယ်လိုကောက်ချက်ချတာဘုန်းကြီးကသူတို့ပစ္စည်းကျွေးရမှာနှစ်မျိုးလို့ပြောတာလို့ကောက်ချက်ချတယ်ရှင်ပြရတော့ဘုန်းကြီးကယူပက်ခန္ဓာတော့ရှိတယ်ဝေဒနာခန္ဓာမရှိဘူးပြဟာပြောပြီးဒုက္ခကိုရောက်တော့တာပါတော့သူပြောတော့ကယူမဲယူတယ်ပြန်လည်းမဝေခြင်းဘူးပေါ့နော်
现在的朋友呢，有没有现在讲不为情绪，你都表露了。有没看到那些的，为了那看到没心里说，朋友身上的，你这个嘛有哪点嘛，本身个老娘表啊搞么嘞，朋友身上啦。身上东西的人闹得老难的哦，现在的朋友叫我表啊我没嘞。把那张格子呢，搞的呀，起来输赢呢。他看到我朋友这把赢的别的枪片给你嘞，这个嘛又叫把那朋友死遇到枪火过着啦。朋友赢的嘞，难了着，还到朋友赢的你来输着，朋友哪个输着？朋友那嘛哪熬来的？先别讲，那杯那杯输着，朋友那不算点没过，那杯那杯输，朋友冒起来的，就朋友那难的，嘛不容易的。杯输了，啊杯那看没得，现在都不容易啊，杯输了，咱家不家人输的，都表明了喏。哎，那这个嘛也，我现在没哦，朋友也杯输了，不家人，啊就看他说话家人，哎了嘛。来台把这拖完的，朋友来这拖代表。啊，先别讲拖完的，都看到我别样子，哎，这么说在哪里呢？我说说朋友这边，不也是在这个东北啦，北看到都不用的，就不要那个朋友的爸爸们不要在那里。以后还把这看到比咱这边厉害了，那么朋友都是哪哪种？北港的、东港的，嘛北港不嘛东港不，比咱西的不不的啦，老干比咱这看嘛的，嘛看人家中山这边，哪里比咱这边偏啊？不要讲了，喏。เออนักราชีเขียนบอกมันดูอาบุญดูอะไรนะครับผมไม่ดูแต่การเรื่องมาดีกันดูบอมมาดีกันพ่อยิ่งดูกันตาดนาบอมมาดีกันดูบอมดีกันดูกันยูซีกันน่าเลยแต่ดูตาดนาบอมดีเลยพ่อยิ่งดีกันเลยตาดนาซีกันน่าเลยอะไรโลกาซีกันเดมาซีกันตูดาลีเลยชีเดะมาตูดาลีเลยชีเดะโลกาซีกันเนี่ยมาตูดาเนี่ยฮะพ่อยิ่งดีอะไรกว่าหนูอับจิตเนื้อมายาลูเลยเนาะโลกาซีกันเดมาซีกันตูดาชีเดะมาดูราชีเร่เนาะแกอันเล่าเกี่ยวกับยังสิงห์มาไล่นาดูจำเกี่ยวมันนั่นหมดเองพ่อยิ่งดีสิได้เนี่ยเป็นยากมาสู้เกี่ยวมันเนาะแกสิงห์มาไล่นาดูต้องยาวชีเร่เนี่ยสิงห์มาไล่นาดูต้องยาวกับอาลุสุเนาะตุมยาเอียตุมยาเอียชุนงมีกาชุนงมีกาภาวะคงยงเตยามีตุมยาเอียชุนงมีกาภาวะคงยงเตยามีโลกาสิกันตะกุสิเดมยาทิยะเตหอบานาต่อไล่กันเนาะมยาทิยะฐาจิโกมยาทิโลฐาจิโซยินตุมยาโหทิเนละละไม่ทิเนละไม่ทิครับครับโลกาสิกันเนาะธรรมสิกันอะยะกามเมตุมิสาสาระวิรมณีไตฆาปะตมาธิญาณีกามโกอายุนิมามามายืนยืนนุ่งนุ่งขึ้นมาช่างเย็นมาดีเลยเนาะอะธรรมสิกันไอ้တော့ပြောတော့တာတော့โลกสิกันญาณတူမြားကိုမပြင်းမသိဘူးဓမ္မစိကံญาณတူမြားကိုမပြင်းမသိဘူးအဲ့ဒါပြင်းမရင်ပါပြင်းတယ်ခုံလုံးကြရတယ်အားလုံးကြားလို့ကြားနေတယ်ဒုသနာတော့တထေသာကြီးရအောင်နော်ရေသာမင်းရောမြို့သမီးချင်းကိုဖြည့်ဆည်းခဲ့တဲ့အတွက်သင်တို့နဲ့ကငရဲကြသူတို့ကြတဲ့ငရဲကငရဲအိုးရဲ့အပေါ်နှခမ်းကနေငရဲအိုးအောက်ခြေကအောင်နှစ်သုံးလောင်းဆင်းရတယ်တဲ့နှစ်ပေါင်းလားသုံးပါပါဘုရားအဲ့ဒီအောက်ခြေကနေအပေါ်နှခမ်းတန်ရီဘူးအပေါ်ကိုဘွက်ခတ်တဲ့ဆိုပေါ်တဲ့အချိန်ကြီးနှစ်ပေါင်းသုံးသောင်းပြန်တက်ရတယ်တဲ့အတက်သုံးသောင်းအဆင့်သုံးသောင်းနှစ်၆သောင်းမှတစ်ခါပဲပေါ်ဝင်ရတယ်အဲ့ဒါသူတို့ဒေအိုးလည်းမြုပ်လိုက်တာနှစ်သုံးတော့ပြန်တက်တာနှစ်သုံးတော့အဲ့ဒီနှစ်၆တော့အတွင်းပါလေ။ဩလောကမှာဖရာလည်းဆိုရင်သာသနာလည်းရှိကုသိုလ်တွေလည်းလုပ်လို့ရပါခြင်းနဲ့တို့ကုသိုလ်တွေမလုပ်ဘဲနဲ့သူ့သားမယားပြင်မာတာမှားလိုက်တာဆိုတော့တကယ်လို့ဒီငရဲကလုပ်လို့လူဘုံပြန်ရောက်ရင်ကောင်းမှုတွေပဲလုပ်ပါတော့မယ်လို့ပြောခြင်းတော့အောက်လာနှစ်ပေါင်း၆တော့၆တော့ဒေအိုးနှစ်ခန်းရောက်လို့ဘောကနေဆိုအပေါ်လည်းပေါ်ပြောခြင်းနဲ့ဆန္ဒဘလောက်ပေါင်းအပြင်းလဲဆိုရင်ပြောချင်တာဒုဆိုအပေါ်မှာပေါ်တဲ့အချိန်ကငါးတဲ့ဘွက်စားပဲဒုဆိုပြန်ပြုတ်တော့အကြာကြီးပေါ်လာတာခဏလေးလားခဏလေးပါဗျာတယောက်ကတတယောက်ကနတယောက်ကတော့တယောက်ကလုံးစီပြောပြီးအခုလုံးပြန်ပြုတ်သွားတယ်နော်မှန်ပါဗျာငရဲ့စင်းရဲ့မကြည့်လက်ကြည့်လားကြည့်ပါရဲ့ဗျာကြည့်တယ်သူတို့ဘယ်အချိန်ကြောင့်တရရတယ်ငရဲ့ဦးထဲမှာခုံလုံးတက်တာငရဲ့ဦးထဲမှာနော်မှန်ပါဗျာမရဝရကြောက်တာကဒုက္ခဘုရားသာသနာနဲ့တွေ့ပါပြင်းနဲ့ကုသိုလ်ကောင်းလို့မလုပ်ပဲနဲ့သူမရပြင်းမမိတာမှားခဲ့နေခြင်းဆိုပြီးတော့ဆွဆွဲတာလက်ကိုပဲเนาะအ
တရားလို့လဲကိုပဲတရားခံတဲ့ကိုပဲတရားသူကြီးလဲကိုပဲငရဲဟိုလဲဘာကုန်လုံးသွားတယ်လဲနော်မှန်ပါဗျာဒုက္ခမများဘူးလဲများလားမှန်ပါဗျာများတယ်ဒါကြောင့်မလို့သူ့မရားလို့လဲမပြစ်မမိအောင်ရှောင်းလောကစည်းကမ်းဓမ္မစည်းကမ်းနော်မှန်ပါဗျာနောက်တစ်ခါစည်းကမ်းမလိုက်နာဘူးတရားအားလုံးဆိုလိုက်နော်ချစ်သူနှစ်ဖြာချစ်သူနှစ်ဖြာချစ်တာပြက်ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်ချစ်သူနှစ်ဖြာချစ်သူနှစ်ဖြာချစ်တာပြက်ကချစ်တာပြက်ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်ချစ်ခင်နေတဲ့ချစ်သူနှစ်ယောက်ကိုအချစ်ပြက်အောင်ဖြတ်လို့ရှိရင်တတိယမှာခုံယုံတရားမြည်တဲ့ချစ်ခင်နေတဲ့ချစ်သူဆိုတာသမီးစားကိုယ်ပြောတာမဟုတ်ဘူးနော်မှန်ပါဗျာဟိုဖင်းနေတဲ့တဏှင်ချင်းတယောက်ဒါလည်းပြအောင်ဖြစ်လို့မသိဘူးမှန်ပါဗျာကတ္တပဗျာရှင်လက်တဲ့တုန်းကယဟန်တော်နှစ်ပါးရှိတယ်တအိုးတုံစင်ကြီးကိုရင်းလို့ချစ်ကြတာတဲ့ဆုံးခံသွားတဲ့အတူတရားကျင့်တဲ့အတူဘာလို့တော့အတူသိမ့်ချင်တော့အာကြီးလို့နတ်တယောက်ကတတိထားနေတယ်အဲဒီကုတော့နှစ်ပါးတော်တော်ချစ်တာပဲရှင်သာမကွဲမကွာနေကြတယ်သူတို့ကိုပြက်အောင်ဖြစ်ရင်ပြက်နိုင်မလားမပြက်တော့အောင်ခိုင်းရတယ်ငါစမ်းကြည့်မယ်စမ်းကြည့်မယ်ဆိုတော့လက်ကအခွင့်ကိုချောင်းနေတာတနေ့တော့ကိုတော်ဒီဥပုပ်ပြူသွားမယ်ဟိုခေတ်ကတိမ်နေတာတစ်မျိုးလုံးကိုတိမ်သမုဒ္ဒါကိုတနေ့လုံးကိုတိမ်သမုဒ္ဒါဆိုတော့နေဟိုဘက်ခေတ်ကနေတဲ့ဒီဘက်ဒီဘက်ကတိမ်လာဥပုပ်လာပြုဖို့ဆိုတနေ့လုံးသားတာအဲ့တော့ဘာလို့ ਆ လဲငါကဆောက်တော့ဆုံးကန်ခွင့်ရင်းနဲ့တခါတော့ဝိတ်ပိုက်ပြီးတော့လာဆုံးကဆုံးကမြို့လမ်းမှာဆုံးသာဆုံးသာပြီးဆက်သွားဥပုပ်ပြုမဲ့နေရာရောက်ဥပုပ်ပြုပြီးနောက်နေ့ပြန်ပေါ့အဲ့လိုကျင့်သုံးရတာဆိုတော့ကိုလိုနမတပိတ်ကလေးကိုစီနဲ့ထွက်ချလာနောက်ထပ်လည်းရတော့ကိုလိုနမကအရှင်ဘုရားတပိတ်လေးယူထားပြီးတော့ပေါ့သွားခြင်းနဲ့ချုံပွဲလေးမှာပေါ့သွားအဲ့ဒါနတ်ကအာအခွင့်ကြုံပြီဆိုပြီးတော့ချုံပွဲနဲ့ဥပုပ်တော်လည်းထွက်လာတော့နောက်ကနေအမျိုးသမီးတယောက်ကဘိုးဘယိုးပုံစံမျိုးနဲ့ထွက်လာတာပဲခံစင်းနဲ့ထွက်လာတယ်ဒီကရက်ကြံတဲ့ကိုတော်ကမြင်နေပြောဟာဥပုပ်တော်ပွားပြီးပြီးလက်ပြက်ပြီးအနာရရောက်ရောက်ဘုရောတပိတ်ကိုရောလိုတိလက်ပြတဲ့ဘုရောနဲ့တပိတော့အတူမသွားနိုင်ဘူးတော့ကိုလန်းကိုအရှင်ပြတပိတော့မပြစ်ပါဘူးမြတ်မျက်စိနဲ့မြင်တာမငင်းနဲ့ဘလို့မှကိုရှင်းနေရတော့ကဲတလားခင်နေလူတွေအခင်မပြောက်လက်ပြသွားတာပြတ်ပါပါဘုရားဥပုပ်ကြောင့်မရဥပုပ်ပြုမယ်လဲလို့ရောခုနမြင်လိုက်တဲ့ဘုရောကအရှင်ပြတဲ့ပရိသတ်ပတ်တမ်းချက်ဒီထဲမှာတိလက်ပြနေတဲ့ဘုရောကဘာပါလဲဥပုပ်ကမအောင်ဘူးမြတ်အဲ့ဘုရောခဲထုတ်ဘုရားနဲ့ရှိတယ်ရှင်းပြတယ်တော့မပြတ်ပါဘူးမြတ်အဲ့တို့မျက်စိနဲ့မြင်တာမမြင်နဲ့တခါတည်းသူတော်ကောင်းတွေဒုက္ခတွေရောက်တော့အဲ့ဒီချိန်မှာတန်ခါခိုင်နေမအောင်ဘူးဆိုတော့လက်ကပြန်လာတောင်းပန်တယ်ခုနမိန်းကလေးတွေသူဖန်ဆင်းပြီးတော့အရှင်ပြရဲ့တဲ့သူ့နောက်ကထွက်လိုက်တယ်မိန်းကလေးကတပိတော့ပါတဲ့တပိတော့ရှင်ပြတဲ့နှစ်ပါးအချစ်ပြစ်မပြတ်သိခြင်းတွေစမ်းကြည့်တာပါတပိတော့လက်ပါဘုရားဒီကိုယ်တော်ပြိတ္တမပြတ်ပါဘူးကိုကိုပြုပါတော့တဲ့ဥပုပ်တော်အတူယူတယ်တက်တက်လုံးစကားမပြောတော့ဘူးမပြတ်ပြတ်ပြတ်သားပါဘုရားအဲ့ဒီတော့မှအဲ့ဒီကနောင်ကားရရနော်ပိလာရှိတဲ့ကိုတော်နှစ်ပါးအချစ်ပြက်အောင်ဖြတ်မိနေခြင်းဒီလိုကိုတော်လေးကိုငါပြစ်မမိနေခြင်းဆိုပြီးတော့ပူလောင်တာတဲ့တက်တန်းစေတာသူခင်ဗျာမနေရပါဘူးတဲ့နတ်တည်းရဲ့ခန္ဓာကိုယ်ကနူးညံ့တယ်အဲ့အပူဓာတ်မျိုးကိုကြာကြာမခံနိုင်ဘူးပူဝံမြန်ရဲ့ပြေရောကအဲ့တော့မသေးခင်မှာလည်းပဲတယောက်ကကိုယ်လုံးမတက်အောင်လုပ်တယ်ဘုရားဒီလရှိတဲ့ကိုယ်တော်နှစ်ပါးကိုငါတော့ဆွဆွမိပြီးဖြည့်ဆင်းပြီးပြီငါတော့ပြင်းမမိဘူးငါတော့ဒုက္ခပါပဲပြင်းဖြစ်နေတဲ့ငါပေငရဲကြတော့မှာပဲတယောက်တည်းဆွဆွတယောက်တည်းအပြစ်ပေးတယောက်တည်းပူဆွဲတော့ကမရောက်တတ်ကြဘူးအဲ့ဒါနဲ့ပဲသူတွေတော်လည်းသူငရဲကြတာပဲနော်ကဲဒီတော့အဲ့ဒါနဲ့ပဲလောကစည်းကမ်းဓမ္မစည်းကမ်းလိုက်လို့လားမလိုက်ဘူးလားစင်းသားကြီးလေကိုနဲ့တရားရောက်ခင်းနေတဲ့ညာသူကမင်းအဲ့ဒီကောင်ဘလို့ကလို့ဝင်ပြောလို့အခင်ပြက်သွားရင်ကြိုက်တယ်အဲ့ဒီလိုပဲသူများတွေခင်တာလည်းမဖြစ်တယ်နော်လောကစည်းကံဓမ္မစည်းကံတဲ့နော်ကဲလောကစည်းကံမလိုက်နိုင်တဲ့လူတရားအကြောင်းဆိုလိုက်ကြရအောင်တဏှာကင်းကွာတဏှာကင်းကွာသူတဲ့တက္ကသူတဲ့တက္ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်တဏှာကင်းကွာတဏှာကင်းကွာသူတဲ့တက္ကဘဝခုံယုံတရားမြည်ဘဝခုံယုံတရားမြည်တဏှာညာတာလို့ကင်းမဲ့စွာနဲ့သူများအတက်ကိုတတ်ခဲ့ရင်ဒီနေ့နေ့မှာဘဝခုံယုံတရားမြည်တဲ့ကဲဒါလည်းပဲ
ဘုန်းကြီးတို့ကြားလို့တဲ့အကြောင်းလေးတစ်ခုနဲ့ပြောပါမယ်ဘုန်းကြီးငယ်ငယ်တုန်းကစချတုန်းကအကြောင်းတစ်ကြောင်းမှနေခဲ့ဘူးတဲ့သူတို့ကဘုန်းကြီးတောင်းလို့စသွားချတဲ့ဘုန်းကြီးနေတဲ့အဆောင်ကိုဆောက်ထားတဲ့ကျောင်းတကကြီးအဲ့ဒီကျောင်းကိုကျောင်းအဖေတော်ကြီးကပြောပြတယ်ဒီကျောင်းတကကြီးကဗျာတဲ့ကျောင်းမဆောက်ခင်တုန်းကတိတ်မပြေလဲပါဘူးတဲ့မပြေလဲလို့နွားတဲ့မောင်းရတယ်တဲ့အဲ့လိုနွားတဲ့မောင်းရင်းကနေပြီးတော့တနေ့တော့တဲ့နွားတဲ့ပေါ်ပေါ့လို့လေအပြစ်တင်ပြီးမောင်းတာနွားကြီးကလည်းဘယ်လိုဖြစ်တယ်မသိဘူးတဲ့သွားနေရင်လည်းမသွားတော့ဘူးပေကတ်နေတော့တဲ့ကျိန်တော့နေနဲ့ရိုက်ရိုက်နေမသွားဘူးတဲ့တန်ချွန်နဲ့ထိုးထိုးလည်းမသွားဘူးကျိန်တော့လေးမှာပါတော့တန်ချွန်နဲ့ထိုးလို့မသွားဘူးမသွားတဲ့အပြင်အဲ့နေမှာဝှက်ချလိုက်တော့တဲ့တခါတည်းစိတ်ဆိုးပြီးတော့လက်ပေါ်ဆင်းရိုက်ဒါလည်းမထားဘူးအမိချိုးဒါလည်းမထားဘူးတဲ့အဲ့ဒါလည်းစိတ်ကြိုးလို့လည်းကဲဒီလောက်တော့မထခြင်းနဲ့နွားအပိအိရလို့ဆိုပြီးတော့လဲပေါ်ပါတဲ့တော်လို့ဒီလိမ့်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 ယူလိုက်တာကျိုးလို့ရှိအောင်အဲ့လိုကျိုးလို့ကြည့်ပြီးတော့လဲနဲ့ညွားကြီးနဲ့ကတ်တုတ်တုတ်လိုက်ပြီးရောအရှင်လက်လက်မရှုပ်ချတာတော့မပူလက်ပူလားပူပါဗျပူတာတော့အဲ့ဒီနီးလဲတောင်းလဲတော့အဲ့ညွားကြီးအဲ့ဒီတော့မှကုန်လို့ထားတော့ခတ်လို့မရတော့ကျိုးတွေထက်ထက်တုတ်တာခတ်လို့မရတော့ဘူးပြီးတော့တခါတည်းဝူကောင်းကတော့အော်ရင်းနဲ့လေရုံးလိုက်တာတဲ့အညွားကြီးရအော်တယ်ရုံးတယ်မရဘူးကဲတလောက်တော့အခုမှထားခြင်းနဲ့အခုမှထားခြင်းနဲ့ကခံစားဆုံးပြီးတော့အဘေးရဲ့လက်ပိုက်ကြည့်နေတယ်အဲ့တော့ကြီးကရုံမရရုံမရအော်ရင်အော်ရင်နဲ့နောက်တော့မိတော်ရဲ့ချိုးလေးတွေပြက်ပြက်ပြက်တော့ရုံလို့ရရုံလို့ရဘုံကနဲ့ခြာလို့ခြာပြီးဘုံကနဲ့ပြန်ပြည့်နေတာအဲ့တည်းမှာပေးရောတဲ့မရက်ဆက်ဘူးလေရက်ဆက်တာအဲ့နောက်ပိုင်းကျတော့စီဝိုင်းပြည့်တယ်တော့ကြောက်ဆောက်တယ်တဲ့ကြောက်ဆောက်ပြီးတော့ကြောက်တခါကြီးဖြစ်တယ်ပေါ့နော်ပေကံကြီးတွေပေကံကြီးလက်ရောက်တော့အเจ้าအဖိုးတော်တွေပြိတ်နေသွားတယ်ဟိုရောက်တော့ဒကာကြီးဒကာကြီးဆောက်ထားတဲ့အเจ้าကြီးနဲ့လဲလိုက်လို့ဘူးနော်အဲ့ဘုံမှာတန်ခါးလေးတခင်တုံးနေတယ်ဒကာကြီးအာရုံပြူတန်ခါးလေးရောက်တော့တင်မပြန်တင်မပြန်နဲ့လက်ကိုတချင်ချင်နေတယ်ဒါပေမဲ့အဲ့ဒကာကြီးလျှောက်တဲ့ဇကာလေးတခင်ကတန်ခါးလေးပါလျှောက်တယ်ဆိုတော့ရှင်ဘုရားတို့အတန်ကြားနေလို့တော့သူပြောအเจ้าအာရုံပြူရတယ်ဗျာတဲ့အရှင်ဘုရားတို့အတန်လည်းပျောက်သွားရောအเจ้าကြီးပျောက်သွားပြီးနွားကြီးမီးလောင်နေတာလည်းမြင်တော့တယ်တဲ့ကဲပင်ကလေးပါအဲ့ဒီအာရုံကြီးစွန်းနေကောင်းပါမလားကောင်းပါဗျာတမနာမရဲကြဘူးပဲရှိတော့တယ်နော်ကောင်းပါဗျာအဲ့တော့အဲ့ဒီချိန်ကျမှဒီအာရုံကဖြောက်လို့မရဖြောက်နေတဲ့အဲ့ဒီဝိုင်းကြီးရောက်လာဘောလာရဲ့ငါတော့မှားပြီရင်းရင်းဆက်ဆက်တက်ခဲ့တော့စိတ်ထဲမှာစွန်းနေတဲ့အာရုံကြီးကပင်ကလေးဖြောက်လို့မရဘူးအကုသို့တော့အကုသို့ပဲနော်ကောင်းပါဗျာတချို့အကုသို့တွေကပြီးပြီးပျောက်ပျောက်မင်းပြီးပျောက်ပျောက်ရှိတာမရှိဘူးလားရှိပါရဲ့ပြန်စဉ်းစားတာမပေါ်တော့ဘူးတော်မှန်တယ်ကအခုလိုရှိတယ်နော်အဲ့ဒါမျိုးတွေကပေကံကြီးပါအာယုံဖြောက်လို့ရနေတယ်တကယ်စိတ်ထဲမှာစွဲတော့တဲ့အခုလိုကြတော့ဖြောက်လို့မရတော့အဲ့ဒါသွားရတယ်အရှင်ဘုရားတို့အတန်ပြောက်တယ်နွားကြီးမိလာနေတာပဲပေါ်တော့တယ်ဆိုတော့ဒီတကယ်ကြီးရဲ့ကံမနှမိတ်ချင်းနေတာကြီးကောင်းမှမကောင်းတော့လားမကောင်းဆိုရင်ဟိုဘက်ဘဝဂတိတိမိတ်သွားတဲ့ဘဝကကောင်းမှာမလားကောင်းပါဗျာသွားပြီရောနော်အဲ့တော့မှဒါတွေဖြောင်းမရတော့မှငါမှပြီငါရဲ့ဆက်ဆက်ဒုက္ခတာဒီအကုသိုလ်တွေနဲ့ငါသိရင်တော့ပွားတော့ငါငရဲကြတယ်လို့ငါအပယ်ကြတယ်လို့ငါတော့ဒုက္ခပါပဲလို့ပေရန်ကြီးမှခုံယုံတဲ့ရတယ်တဲ့နော်ကဲအဲ့ဒီမှာလည်းကိုယ်အသက်ကြတော့ရှင်လေးကြိုက်တာတော့မကြိုက်ဘူးနော်သူများအသက်ကြတော့တတ်တယ်ဆိုရင်လောကစီကံအရာတရားမလားတရားပါဗျာဓမ္မစီကံအရာလည်းသူ့အသက်တတ်တာမကောင်းဘူးနော်ဒါကြောင့်လောကစည်းကမ်းဓမ္မစည်းကမ်းပြည့်လို့ခုံယုံတည်ရတာဘယ်နှယောက်လဲ၃ယောက်ဘယ်သူတွေလဲသူများအိမ်ကကျွန်းထွန်းတဲ့သူရဲ့ရှင်းသူနှစ်ခုအချင်းပြအောင်လုပ်တဲ့သူရဲ့အဲသူများအတက်တက်တဲ့သူ၃မျိုးနော်ကဲတတိယတစ်မျိုးကဘာလဲအမျောအမြင်မရှိတဲ့လူတဲ့နော်လူကြီးတွေပြောကြတယ်မင်းတို့မျက်တောင်တစ်စုံမကြည့်နဲ့မျက်စိတစ်စုံကြည့်မပြောဘူးလားပြောပါပါမျက်တောင်တစ်စုံကြည့်တယ်ဆိုတာအတူမြင်တာအတူကြည့်တာနော်မျက်စိတစ်စုံကြည့်ဆိုတာအရှိန်ကြီးလို့လည်းပြောလို့လာကတော့အမြော်မြင်ရှိရမယ်လို့ပြောတာနော်အမြော်မြင်မရှိရင်ခုံရောတဲ့ရမယ်တဲ့အဲ့ဒီအမြော်မြင်မရှိတဲ့ပုံပုံနှစ်ယောက်အကြောင်းအားလုံးဆိုလိုက်ပစ္စည်းရှိကပစ္စည်းရှိကမလုံမိကမလုံမိကဘဝခုံယုံတရားမိဘဝခုံယုံတရားမိပစ္စည်းရှိကပစ္စည်းရှိကမလုံမိကမလုံမိကဘဝခုံယုံတရားမိဘဝခုံယုံတရားမိရှိရတဲ့နဲ့မလုံဘူးရဲ့မ
မရှိလို့မတူတူရဘယ်သူခုံယုံတဲ့ရရှိရတာနဲ့မတူတူကခုံယုံတဲ့ရနော်မှန်ပါဗျာကဲပစ္စည်းဥစ္စာတွေတော့ရှိတယ်ရှိရင်ပစ္စည်းဥစ္စာနဲ့ပတ်သက်လို့တွေးရမှာကမိမိကဒီဘဝဒီခန္ဓာသုံးဖို့ရဲ့ဒီဘဝပြည့်တယ်ရဲ့နောက်ပိုင်းခန္ဓာသုံးဖို့ရဲ့နှစ်မျိုးတွေးရမှာနော်မှန်ပါဗျာကဲဒီဘဝပြီးရင်နိဗ္ဗာန်ရောက်တယ်လို့ဆိုရင်နောက်ဘဝထက်တယ်ဆရာမလို့နိဗ္ဗာန်ကိုမရောက်သေးရင်တော့နောက်ဘဝဆိုတာရှိတယ်တဲ့နော်အဲ့ဒီနောက်ဘဝအတွက်ရိက္ခာထုတ်တာဒီဘဝတွေကထောက်ရမှာနော်နောက်ဘဝအတွက်နောက်ဘဝကျမှထုတ်လို့ရမှာလားမရပါဘူးဗျာတလူပြောနေကြံပေါ်သွားခြင်းရဲ့ဒီနေ့ညနေရိက္ခာမြင်ရတယ်နော်မှန်ပါဗျာအဲလက်ပြတ်သွားမဲ့ကားပေါ်ရောက်ပြီးဟိုလမ်းဘုဒ္ဓညောင်လုံးရောက်မှရိက္ခာမြင်မယ်ဆိုလို့ရမှာလားမရပါဘူးဗျာအဲ့တော့တန်ត្រာအတွက်ကြိုတင်ပြီးပါတော့ပြင်ရမယ်ဒီတော့အရှိတွေ့ကြည့်။အော်ငါတို့ကနိဗ္ဗာန်မရရင်နောက်ဘဝတန္တရာဆိုတာဘိမိတ်ဘုရားသွားမယ်မသိဘူး။ဒီတော့ဘဝတန္တရာမှာရိက္ခာမပါရင်ဆင်းရဲမှာ။အဲ့တော့ရိက္ခာတို့ကငါတို့ထုတ်ရမယ်။ဒါနအထုတ်ထုတ်မယ်၊သီလအထုတ်ထုတ်မယ်၊ဘာဝနာအထုတ်ထုတ်မယ်။မထုတ်အောင်လည်းထုတ်ရမှာ။ဟုတ်ပါပါဘုရား။အဲ့ဒါအပြောင်းအလဲမရှိလား။ရှိပါရဲ့။ရှိတော့နောက်ဘဝအတွက်ပြောင်းလဲရှိတယ်လို့ခေါ်တယ်နော်။ဟုတ်ပါဘုရား။တချို့တွေကအဲ့လိုအပြောင်းအလဲမရှိတော့မလုပ်ဘူးတဲ့။အမြောင်မျိုးမရှိတော့မတူဘူးပစ္စည်းဥစ္စာတွေတော့ရှိတယ်အဲ့တော့ရှိရတဲ့နဲ့မတူတဲ့သူကဘာနဲ့တူတယ်ဆိုပစ္စည်းကြုံခံတာနဲ့တူတယ်တဲ့ဘာနဲ့တူလဲပစ္စည်းကြုံခံတာပစ္စည်းရှိတယ်သုံးလဲမသုံးဘူးစားလဲမစားဘူးလှူလဲမလှူဘူးဆိုရင်ပစ္စည်းရဲ့ကြုံဘာဖြစ်လဲဒီပစ္စည်းကိုသူကသုံးလဲမသုံးဘူးစားလဲမစားဘူးလှူလဲမလှူဘူးဆိုတော့အဲ့ဒီပစ္စည်းကိုလေလေကြာကြာမပြောင်းအောင်ကြည့်ရှုစောင့်ကြောက်နေတဲ့ကြုံတဲ့ဘွယ်ဖြစ်နေတာတော့မှန်ပါဗျာကဲပစ္စည်းဥစ္စာရှိရင်ဘာတော့မှာသုံးနေတာသုံးစားတဲ့တာစားလူနေတာလူအဲ့တော့ပစ္စည်းကိုခိုင်းတာသခင်နဲ့နော်မှန်ပါပါတန်တရာအတွက်ပစ္စည်းကိုအကုန်ချခိုင်းစားသွားတာသခင်လို့ခေါ်တာနော်မှန်ပါပါကျော်တဲ့သခင်နဲ့တရားကောင်းသခင်ပါပါဒီတော့ပစ္စည်းရှိရင်မလိုမယ်လူပါတဲ့ဘာဖြစ်လို့လဲဓမ္မဝတဲ့မှာမပြီးတာနော်တန်တရာဆိုတာရှိသေးတယ်တန်တရာမှာရိက္ခာအတွက်လူပြီးတော့ထုတ်ယူပါမှာတဲ့နော်အဲ့တော့အရှိကုံမမြင်တဲ့သူကမယူမလို့ဘူး။ငါပိုင်နဲ့ငါဥစ္စာနဲ့နဲ့တူရင်ပဲ့သွားမှာမလို့ဘူးဆိုပြီးတော့တထုပ်ထုပ်တထုပ်ထုပ်နဲ့တိမ့်စီထုပ်ဖို့နေနေညညတညဘဏ္ဍာကလောက်ထရှိမှရှိရတာဘယ်သူညကိုသွားသေးတယ်ဆိုပြီးတော့အထုပ်ကလေးထထကြည့်ရတဲ့ဘဝကဲအဲ့ဒီလိုမျိုးတွေတဲ့ပေကံကြီးအရာတွေလဲပြီ။ပေကံကြီးအရာတွေလဲတဲ့အထိရုံးမနေဆိုသူတို့သူ့ကိုစိတ်မပေါ်ဘူး။ဘာဖြစ်လို့လဲငါပိုင်နဲ့ငါဥစ္စာငါဥစ္စာငါကိုယ်တည်းကနှစ်မျိုးစင်းနေပြီးတော့မလူတာကိုအဲ့ဒီလိုနေရင်နေရင်ကနေပြီးတော့လူတိုင်းလူတိုင်းဟာလေပေမဲ့နောက်ဆုံးချိန်ကြီးရောက်ရင်ဒီတောင်ကိုငါမကျော်နိုင်တော့ဘူးလို့မတွက်ပြီလားတွက်ပြီလားမတွက်ပါဘူးဘယ်သူမဆိုပြန်ရှင်းနိုင်တယ်လို့တွက်ထားတာ68လမ်းပိုင်းပဲရှိတယ်နော်ပြန်ရှင်းအောင်ပဲကိုအောင်မယ်ဒီလိုလုပ်တယ်ဘယ်လိုမှကုမရတော့ရင်လည်းလူတိုင်းကစိတ်ရှုပ်ရတာဖြစ်တယ်ပဲနော်တွားပြီးငါတော့ဒီတောင်ကိုမကျော်နိုင်တော့ဘူးအဲ့ဒီလိုတွေးမိတဲ့အချိန်မှာဒီတောင်ကိုမကျော်နိုင်တော့ဘူးငါသိရတော့မယ်ဆိုရင်သိပြီတမွန်သွားမှာမပေါ့တော့ပါလားသိပြီမှတမွန်သွားမှာတမွန်သွားရင်ငါ့အတွက်ဘာတွေယူသွားမှာလဲတွေးပြီအဲ့လိုလဲတွေးရောလှူထားတဲ့ဒါနမရှိဘူးနော်ဒါနမရှိရင်တန်ត្រာမှာချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးအေးပစ္စည်းဥစ္စာရှိပါခဲ့တယ်ငါမလှူခဲ့ပြီဘူးကုသိုလ်မပါလက်ကနာနဲ့တန်ត្រာကြီးငါသွားမှာငါတော့ဒုက္ခရောက်ပြီအဲ့ဒီလိုဒီတောင်ကိုငါမကျော်နိုင်တော့ဘူးလို့ပြတဲ့အချိန်ကငါကိုတူမေးကြပါလို့ပြောလေမပြောနိုင်တော့ဘူးမှန်ပါဗျာနောက်ဆုံးချိန်ရောက်ပြီဘုရားငါကိုတူမေးကြပါငါတော့ဒီတောင်ကိုမကျော်နိုင်တော့ဘူးလို့ငါကိုတူမေးကြအောင်ငါသားတွေကိုဘယ်ကိုတူပိုင်ဘယ်ကိုတူပိုင်အဲ့ဒီလိုလုပ်နိုင်ပြီလားမလုပ်နိုင်တော့ဘူးဒီတောင်ကိုမကျော်နိုင်တော့ဘူးလို့ဆုံးဖြတ်တဲ့အချိန်ကလူလည်းမလုပ်နိုင်တော့တဲ့အချိန်ပဲနော်မှန်ပါဗျာအဲ့ဒါဆိုဘယ်သူမှလည်းမပြောနိုင်ဘူးဒီပစ္စည်းတွေဒီတိုင်းကြံနေမှာဆိုတော့သိတယ်ငါတော့ကိုလည်းဘာမှမပါဘူးငါသွားတော့လို့ဆိုတော့သိတယ်ဆိုတော့အဲ့ဒီလူစိတ်ချမ်းသာမှာမှန်ပါပါဘုရားကတော့ကြွားပြီငါတော့ရှိရတဲ့ကံမတွေ့ပြီတာဟားလိုက်ရင်ချင်းကိုယ်တော်မပါလက်ကလာနဲ့ကျမလွန်သွားမှာငါတော့ဒုက္ခရောက်ပြီငါတော့တန်ត្រာဆင်းရဲပါပြီငါကိုယ်တော်မပါပဲနဲ့ဆိုရင်သင်တို့အပယ်ကျရင်ဒုက္ခပဲဆိုပြီးတော့သေခံဤဆဲဆဲနဲ့မှာကတ်ပြီးတော့ဘာလုပ်ရလဲခုံယုတ်တဲ့ရတာတဲ့နော်မှန်ပါဗျာအဲ့ဒါလှူခဲလို့လားမလှူလဲလို့လားဒါဆိုရင်ဦးဇင်းတို့တရားဓမ္မတွေကအမြော်မြင်ရှိရှိနဲ့ကြည်ပါဒီဘဝဆိုတာညွန်ရောညွန်ရောကြာရင်နှစ်တရားပါပဲတဲ့နော်မှန်ပါဗျာတန်ត្រာဆိုတာကနှစ်ပေါင်းဘယ်လောက်တွေပြောလို့ရတာမှန်ပါဗျာနိဗ္ဗာန်မရမချင်းသွားကြရမှာတဲ့နော်
没完没了，不见端详，把不见带端。但是呢，可以写几秒几年，啊，抽干，楼王把抽够，你给当当，啊，抽几年了嘛，身上还有嘛喏，啊，抽几嘛，家家，楼王嘛，啊，抽几年，可那里能够嘛不喏？哎对，但是呢，这孤独一看，没有人能够有人呀，没有美人，对干你嘛朋友，对呀没。没洗头，没露那家属人，平常的人哦。哦，那嘛，露家嘛，没洗头，没露个呀啦，多的嘞。洗个啥呢？没露个呀，没得说，多哈没见那女的说，搞啥的，那都爸妈用不着那屋。所以说看，都没有啊嘛，俺没露个面，俺那要生那味道，俺没露个面，屋多哈没露多，爸爸那都得呀了嘛。对啦，你嘛得要给厂家生的，哎嘛，公公得味道，谁生也计算的得呀嘛的。谁生也没得呀，没说的啦，干嘛那么高呀，要把我们啦。大家没有苗民信心的必须有啥吸引啥的哪啥他的哪他路的哪路吧的哪啥的哪的啥吧他的哪的哪我们大家没在心里的我们说的他的不要嘛不哪他的哪的他吧我当然可以对路的哪的哪路吧还有见到我们哪说来阿弥陀佛，阿弥陀佛，净言别个，净言别个，我空有得呀弥，我空有得呀弥，阿弥陀佛，阿弥陀佛，净言别个，净言别个，我空有得呀弥，我空有得呀弥，阿弥陀佛的净目别过开眼，等你们嘛空有得呀弥的。ที่อันนี้เตียสุดละกันทานาตีลาธรรมชาวิปัสสนาไอ้เรื่องมาอันนี้ส่งโยยิวิปัสสนาบ่เนาะวิปัสสนาสุดละทานาด้วยมามาเจนดูยาเรื่องเตียมาเนาะทานาตีลาธรรมชาหาทานาบ่มาสิเลยดูแลเลยสิเลยตีลาไหนนาเลยสิเลยธรรมชาโมเปียนดีช่วยสันตุยาเลยสิเลยเนาะวิปัสสนาหาทานาบ่มาမရှိဘူးတဲ့တာဒနာတွင်မှာမှာအာထုတ်ရတဲ့တရားအဲ့တရားမျိုးကိုတာဒနာနဲ့ကြုံနေပါလေနဲ့မကျင့်ရင်ဒေဂာကြီးမှာခုံလုံးတဲ့ရမယ်เนาะဘုန်းကြီးတို့နဲ့ရင်းနှီးတဲ့တက္ကမကြီးတယောက်ရှိတယ်တက္ကမကြီးကပြောတယ်ဘုန်းကြီးတို့အသက်တည်းနေနေပဲကြီးတာဘုန်းကြီးတို့ငယ်ငယ်တည်းကတရားစပြားတဲ့ကအဲ့တက္ကမကတော်တော်ရင်းရင်းနှီးနှီးပဲတရားတရားနဲ့သိအားကောင်းတယ်သူကအဲ့တော့ဘုန်းကြီးတို့ကိုလှူတယ်သူကလှူတော့ဘုန်းကြီးတို့လည်းဆရာကမထုံးတဲ့နဲ့တော့တက္ကမကြီးလူယုံနဲ့မကျေနိုင်နဲ့เนาะတရားလေးအာထုတ်လူနဲ့ဆိုတာဒါနတရားအထုတ်မှာနေပါရမှာအဲ့တော့ဒီမိုင်းတရားအထုတ်တော့သူကလည်းပြောင်ပြောင်နောက်နောက်ပြောတယ်မောင်စင်းရတယ်သူတို့တော့အားမရသေးဘူးသူကောင်းမှရှာအောင်မှနောက်တော့လည်းအထုတ်မှာပေါ့ဗျာတော့ခတ်ပေါ့ပေါ့ပဲအဲ့လိုနဲ့အသက်မကြီးသေးခင်မှာယောဂတခုရယောဂညာနဲ့ချိန်မှာဘုန်းကြီးတို့လည်းတရားဟောသွားရင်းနဲ့အဲ့ဒီမိုင်းနေရာနဲ့ရောက်တော့ဝင်ပြီးတော့တရင်လေးမေးတယ်ဒီမိုင်းပတ်နေလေဗာညာနဲ့မေးလိုက်တော့မှသူကမောင်မင်းတို့ပြောတဲ့စကားတွေနားမထောင်မိတာမှားလိုက်တာဗျာတဲ့ကိုကလည်းဗာဆုံးမှလမ်းတဲ့ကိုကကိုတော့မမတ်ဘူးတဲ့ဘာကြီးဗာတွေနားမထောင်တာလဲဆိုတော့မောင်မင်းပဲပြောတယ်လေတဲ့လူယုံနဲ့အာမရနဲ့တရားလေးပါတဲ့အထုပ်အောင်အခုတပိတော့နေမကောင်းတော့အဲ့ရတဲ့တယောက်တည်းနေရပြီတဲ့လူတွေလည်းကိုအလုံးနဲ့ကိုရှုပ်နေတဲ့တော့သူနားမှာမနေမပေးနိုင်ဘူးတယောက်တည်းနေတယ်ဆိုတော့တရားပေါ်လေးရှိရင်ကောင်းတာပေါ့နော်တရားလေးရှိမှပေါ့ဗျာဘုံတော်လေးပွားများအဲ့ဒီလိုတရားလုတ်တတ်လို့ရှိရင်အပေါ်လေးရှိရင်ကောင်းတာပေါ့ငါကလုတ်မတတ်တော့အခုမှလုံလည်းမလုတ်တတ်တရားအပေါ်မရှိတော့တယောက်ထဲဩငါဟိုတော့တရားရဲ့အတုဒါအခုချိန်တရားတက်တာမှတ်နေတယ်တော်တော်ကောင်းမှာငါအမထုတ်ခဲ့ပြီဘူးအဲ့ဒီလိုတပြီးတော့တွေးမိတယ်ဗျာတဲ့ပြီးတော့တကယ်ကြီးတကယ်ကြီးကြိုင်တရားမှဘာလို့နိုင်မှာကဲနိုင်ပါကိုယ့်ကိုအပင်မကြောက်အောင်ကဲနိုင်ပါကလည်းတရားအဲ့တော့တပြီးတော့အားလုံးထိုင်ကောင်းပါဗျာတဲ့ဟိုတော့ကမောင်ကြီးမောင်မစင်းတို့ပြောတာကိုအလေးမထားခဲ့ဘူးခပ်ပေါ်ပေါ်နဲ့နောက်တော့လုံမှာမောဆိုပြီးတော့ပြောခဲ့တာတဲ့အခုမှမှန်မှန်သိတယ်ဗျာအဲ့ရတဲ့လေတော့မှတယောက်တည်းနေတရားတည်းအားလုံးချင်းနဲ့ငါကလုံမထားတော့အခုမှမလုံတတ်ငါကစောစီးစီးချင်းမတိုင်းအဲ့ရတဲ့လေကမှတော့ပြီးတော့နေတရားမှတ်လို့ပြောရင်ဖြစ်ပါမလားမဖြစ်ဘူးဘာမှအမှန်မှမသိတာဘူးနော်အေးတချို့များအဲ့ဒါစိတ်ကြောက်ဆိုးကြတယ်အောင်မငါဘလို့ဖြစ်တာမသိဘဲနဲ့တရားမှတ်တရားမှတ်နဲ့နေကိုယ်နဲ့ငါတရားသားနေဒီစမ်းဟောတာဒီတော့ရှိတယ်နော်ဟုတ်ပါဗျာငါကိုကလုတ်တာလို့ရှိရင်ဩသူငါကိုသတိပေးတာပဲကျေးဇူးတင်ပါတော့ဟုတ်ပါဗျာအဲ့တော့အဲ့ဒီကမှရပြောတယ်တပည့်တော်ဒီယောဂပြန်ကောင်းရင်တရားလုတ်ပါတော့မယ်ခင်ဗျာတဲ့
တမရောက်ကြရတာရပါတယ်ကံဆိုးလိုက်တာအဲ့ဒီကောင်မကြီးအဲ့ယောဂနဲ့ပဲဆုံးသွားတယ်เนาะပြီးတော့တရားဓမ္မဆိုတာစိတ်ရွှင်ကိုယ်လန်းခန္ဓာစွမ်းလုံးမှာအာထုပ်ပါဘယ်ချင်းလဲစိတ်ရွှင်ကိုယ်လန်းခန္ဓာစွမ်းလုံးမှာအာထုပ်တယ်เนาะစိတ်ရွှင်ကိုယ်လန်းခန္ဓာစွမ်းလုံးမှာကြိုးစားအာထုပ်ထားမှကဲတကယ်အရေးတကယ်ဘယ်ဖြစ်လာတဲ့အချိန်ကျတော့ကိုယ့်ကိုယ်ကိုကယ်လို့ရတာเนาะကျင့်လာတဲ့တရားပြုစုမှတ်ပေါ်မြတ်နှလုံးသွင်းနေတဲ့မရောက်လည်းရတာရတယ်အခုခေတ်ကနေတော်တော်များများစိတ်ရှင်ကိုလန့်ခံတော်စမ်းလို့ပါလေလောကအလုပ်တွေလုပ်ပြီးတော့မကောင်းမှကြောင်းရောက်တာတဲ့သကကုံရှိတယ်မကောင်းကြောင်းပါဗျာဟိုးပဲပြောတတ်တယ်အဲ့ဒီကောင်နော်မကောင်းကြောင်းဖို့လည်းမဟုတ်ဘူးလားဟုတ်လားမျက်စိတွေမကောင်းကြောင်းကြောင်းနေနော်ဘာဖြစ်လို့လဲအိမ်မသားတွေကလည်းခိုင်းလို့မကောင်းတော့ဘူးလေမျက်စိမကောင်းတဲ့လူအိမ်ဆောင်ခိုင်းကြည့်ပါလားတခိုးလိုက်အရှင်သာကွဲမှာမကွဲတာတခိုးအရှင်သင်ပြီးတကားဖွင့်ပြီးဒုက္ခရောက်တာပေါ့အဲ့တော့အဖေကကြောင်းသွားအဖေကဒီရွှေရောက်ပြီးကြောင်းနေသွားသေးဘူးလားဘာမကောင်းလို့ပြောတာမျက်စိမကောင်းလို့ပြောတာနော်အဲ့တော့မကောင်းကြောင်းလို့ဆိုတာဟိုဖို့ပြင်တင်နေတဲ့ကောင်ကိုကြောင်းဖို့လည်းပြောတာမဟုတ်ဘူးမျက်စိမကောင်းလို့ကြောင်းဖို့နားမကောင်းဘူးတခိုးလိုက်အရှင်သာခေါ်တာလည်းမကြားတော့ဘူးနော်ตะโกตึนเนี่ยมาอาจารย์จะได้มีบาไอ้ซ้องท้ายเนี่ยเราอบงจะได้กว่าจังโกบะเป็ดมะกาจังโกเนี่ยเนาะเล็ดดูจีนี่ก็ตกลงจิๆในมีไถ่ท้ายอยู่ก็พี่กูคลิปลึกจะไปในทุกข์กว่าจังโกบะเนี่ยมะกาจังโกเนี่ยไอ้จะมาเตียอาทุจออาเมนุละอาเนละอาเมนุครับจะไปที่อาทุมาเสยชวนโกนันท่านดาสั่นตรงมาอาทุบาเนี่ยเนาะနမောယေတေတရားအထောက်တာခက်တာကိုနော်ကျမ်းမာရေချုပ်ရင်းသွားတော့မှတရားအထောက်ရင်ကိုယ်ခန္ဓာကိုငဲ့နေတယ်ဆိုရင်ငါဒီလိုလုပ်လို့ဖြစ်ဖြစ်ပါ့မလားမအိပ်မနေကြိုးစားနိုင်တယ်ဆိုတော့ကျမ်းမာရေကောင်းမိုက်ကနေလဲသွားဘက်နဲ့လုပ်မလဲခန္ဓာညားနေရတယ်နော်စိတ်ရှင်ကိုယ်နဲ့ခန္ဓာစားလို့ဆိုတော့တုံးတိုက်တော့ကြားကကဒီနိဗ္ဗာန်မရောက်မချက်သွားမယ်ဆိုတော့မရောက်လို့ရတယ်ရတယ်ဒါကြောင့်စိတ်ရှင်ကိုယ်နဲ့ခန္ဓာစားလို့မှတရားနဲ့မှကြိုးစားအထောက်သာသနာနဲ့ကြေတော့မှအထောက်ပြင်ရတာနော်အဲ့တော့အမျက်တရားတွေကိုသာသနာနဲ့ကျေလွန်အဲ့လိုကျူစာအထုတ်အာမထုတ်ထားရင်နောက်ပိုင်းမှာခုံရုံတက်ရတယ်အာမထုတ်ခဲ့ပြီကမှားလေခြင်းနဲ့နော်ကဲဒါဆိုရင်ဒကာဓမ္မတွေအမျိုးမျိုးမရှိတဲ့ဒီပါးနှစ်ယောက်အာလုံးပေါင်းရင်၁၀ယောက်တောင်းမကြည့်ဘူးဗျာတရား၅ယောက်ဟောဤတရားဟောရင်မမီအောင်နာတာကိုကြိုက်တယ်ကဲပြောနေတာတောင်းမကြည့်တဲ့ဒီမယောက်ကပါတယ်လေဥစ္စာကိုငငယ်ကမရှာတဲ့သူပညာကိုငယ်စဉ်ကမရှာတဲ့သူမိဘတစ်ပါးကိုမလုပ်သွင်းနေတယ်ဆုံးမဩဝါဒမလိုက်နိုင်ဘူးပညာရှိတဲ့ဒီပကံကကောင်းလိုက်တာကိုအပုံမေးကိုအပုံချင်တာနောက်စီကံမလိုက်တာသူ၃ယောက်ပါတယ်လေကျမအိမ်ရာကျူတော်သူအချစ်ခင်သူတွေကိုခွဲတဲ့သူအတူတက်ကိုတတ်တဲ့သူရရဆက်ဆက်နော်တဏှာညာတာမှုကင်းမဲ့ဆိုသူများအတွက်တတ်တဲ့သူတဲ့ဒါကစီကံမလိုက်တာသူ၃ယောက်အမျိုးမင်းမရှိသူ၂ယောက်ကပြည့်စည်ရှိပါတည်းကမလူတဲ့သူအမြတ်တရားတွေကိုမကျင့်တဲ့သူတဲ့နော်အဲ့တော့အဲ့ဒီငါအဲ့ဒီ၁၀ယောက်ကြီးတောင်းအချစ်စီကံမလိုက်တာမရှိလို့ခုံတဲ့ရတာတဲ့เนาะဘာခုံလုံးလဲဘာခုံလုံးကဲတက္ကရမတွေတက်ချင်းသလားတက်ချင်းပါဘုရားမတော်တဆတက်ရရင်လည်းအပြစ်ကင်းလွတ်တာကကောင်းတယ်เนาะဆိုလိုက်လူတိုင်းကိုယ်စီလူတိုင်းကိုယ်စီတနေ့ကြတော့တနေ့ကြတော့ဘဝခုံလုံးတက်ရမည်ဘဝခုံလုံးတက်ရမည်တရားလူလည်းခုံတရားခံလဲကိုတရားသူကြီးလဲကိုကိုယ်တိုင်းစင်မေကိုယ်အပြစ်ပေဘူးဆွေးကိုပဲလေအလုံးတက်တာကဘာလဲမှတ်မိပါပြီနော်အေးဘုန်းကြီးတို့ကဘဝတစ်ခုရလာတဲ့လူသားတိုင်းမှာဘဝခုံယုံအပြစ်ပေးခြင်းမှာကျင်းဝေးစေဖို့ဒီတရားကိုဟောပေးတာเนาะလိုက်တာကျင့်သုံးခြင်းဖြင့်မိမိတို့အတွက်ဒီဘဝရောတန်တရာရောကျေးဇူးမများဘူးလားမလားများတယ်ဘုရားမြတ်စွာအလောင်းတော်ဘဝဇဏတန်တမ
mean pissing ra. Time to be that ago, forget it, Pia, no? Pia chit of Pian Hobjado, Pia Hot Yachida, no? Like that, you don't know she in, Jacobo, what will they eat it, Tantra, will they eat it? Neighbor Yang Yang Bang Yang Chit, and neighbor Yang Yi, easy, like that, and where? Everything I would like that, you don't need a go up on you, a big page ma. We Javazi, but what HM would go out, Yoshi Mule, Yan and Javazi, but what Lumia Mule, Yan Javazi, the Patanasu, Yuki and Yiko Chokaya. Body up is your hot to eat and not Ponyam in the land. Ponyam than to Labandu for more than to that, you were gone. Nominia Taji, Parami, and you Zani to Gros and Kudosh and Genoa, Ida Ponyam in the Labo Gao Javia with Ramia or Wago. Naga madan yang wajah jinjang dan banjo go adua di ikut go bonya mengelabi. Bori hati sale yang kain bezenggo biasin suku tubuh yang dan bori nya i. Pese ya upan di dia miya yang moja ajang kaum ya do tapan di hotu sense bagwe chi bazi dari. Idan bonya bagin sabo dan wajah dia di dalam ya o wago. Naga madan yang wajah buahnya jinjang dan banjo go adua di ikut go bonya mengelaye bo baga goli. Dewa gagah bermandi dunia William, ya suatu tuan nanda mandi baru di. Tu lebah tu sunan jinie wabah bersih itu terkendo. Piti mesin macam yang ada yang berdulu bocil lu ko banyak yang dia bahasa kongsi. Tu lebah kosi kosi lu ni dia cinta sujo alamnya tu jadi jago ini. Pemoran tu kosi naja tu isapnya tiga jema wanya yang dia bahasa kongsi. Wah pemoran tu. Lupi tambahkan nanti bahasa dulu cendera bermacam lupa cahaya dengan batang. Tidak daun lian lian mau jilin wan ya wan dah. Pada naang suka gaju le daru dah amu lepian. Aung beli tu naik jawa segong tadi.